သနာတော်နှစ်2552ခုနှစ်ခောဇာတက္ကရာ1380ပြည့်နှစ်တကောင်းလာပြီကျော်17ရက်ရန်ကုန်တိုင်းစမ်းရောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလမ်းကံမြင့်ကျောင်း၌ဓမ္မယုံအတွင်းဆင်ကျင်းပပြုလို့အပ်သည့်ညာဥယျံဓမ္မသဘင်ခန္ဓာဝေဟောကြားအပ်သောအဘိဓမ္မာမြတ်ဒေသနာအပိုင်းနှင်းနှင့်ဆံမရင်းသည့်စိတ်ဖြစ်ပုံကိုလေ့လာခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညပကိန်းပိုင်းမှာလာရှိတဲ့အကြောင်းအရာနောက်ပြည့်ဝီထီပိုင်းမှာလာရှိတဲ့အကြောင်းအရာနဲ့ဝီထီမုတ်ပိုင်းမှာလာရှိတဲ့အကြောင်းအရာလို့အဲ့ဒီအပိုင်းသုံးပိုင်းမှာလာရှိတဲ့အကြောင်းအရာများတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့သိတာယုံမြင်တာယုံသိလွယ်မြင်လွယ်အောင်ဆိုပြီးတော့ဟောကြားပြသမှာဖြစ်ပါတယ်အခုဟောတဲ့အဘိဓမ္မာမြတ်ဒေသနာဆိုတာတကယ် introductionမိတ်ဆက်သားသားလေးကိုဟောတာကရှေ့မှာလေးလာစရာတွေအများကြီးရှိသေးတယ်လို့ဆိုတော့စိတ်ထဲနှလုံးနဲ့မှတ်ထားဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဓမ္မတွေကအလွန်ကျယ်ဝန်းအထူးသဖြင့်မိဂမကျမ်းကြီးကအလွန်ကျယ်ဝန်းပေစိတ်ကြောင့်လေးလာတယ်ဆိုတော့စိတ်ပိုင်းမှာစိတ်89သို့မဟုတ်အကျယ်121စေရှင်းစက်ကိုအကျတရား21ဘယ်လိုဖြစ်တယ်ဆိုတာလေ့လာတာအပိုင်း1သူစိတ်တွေမှာစိတ်ရတန်းဖြစ်တန်းရှင်တန်းဖြစ်ပေါ်လာတဲ့စေတသိက်တွေရဲ့အမျိုးအစား52မျိုးနဲ့စိတ်ကစေတသိက်ရှင်တွဲပုံကိုပြတာစေတသိက်ပိုင်းလို့ဆိုပြီးတော့ဒီပိုင်းရုပ်အကြောင်းကိုလေ့လာဟောပြောတာကရုပ်ပိုင်းလို့ဆိုပြီးတိတာမြင်တာအောင်လို့ခေါင်းကြီးတော့ရုပ်ပိုင်းကနေစပြီးတော့ဟောခဲ့တယ်မြတ်စွာဘုရားရဲ့ခန္ဓာဒေသနာတော်ကိုနမူနာယူပြီးတော့မြတ်စွာဘုရားကခန္ဓာ၅ပါးကိုခေါ်တဲ့အခါမှာရူပခန္ဓာအစဟောတယ်။သို့သောဘိဓမ္မာထသင်္ခါအကျမ်းကြတော့စိတ်ပိုင်းကစတာ။စိတ်ပိုင်းကစတာဘာကြောင့်စတာလို့ဆိုဒီပဲသင်္ခါဒီပါဠိတော်မှာစိတ်တုပ္ပါဒကန္နာကစလို့စိတ်ပိုင်းကစတာ။ခန္ဓာ၅ပါးရှိတော့မှပြောမယ်ဆိုလို့ရှိရင်ရုပ်ပိုင်းပြီးတော့စေတသိက်စေတသိက်ပြီးမှစိတ်ဒီလိုဟောတာအဲ့တော့ပုံပြီးတော့သိတာမြင်တာထင်တာအောင်လို့ဆိုပြီးတော့ရုပ်အကြောင်းကိုလည်းပဲဟောပြောပြပြီးစိတ်အကြောင်းစေတသိက်အကြောင်းဟောပြောပြပြီးဒီကနေ့အဘိဓမ္မာမြတ်ဒေသနာအပိုင်းနှစ်မှာစိတ်ဖြစ်ပုံကိုလေ့လာသုံးသပ်ခြင်းစိတ်ရှိတဲ့ကိုသိုံနဲ့မဖြစ်သေးဘူးအဲ့ဒီစိတ်တွေကဘယ်လိုဖြစ်လာတာလဲကိုယ်ခန္ဓာကိုယ်ထဲမှာကိုယ်တဏ္ဍာမှာရှိနေတာလားရှိနေရင်ဘယ်နေရာမှာရှိနေတာလဲဆိုတော့အပိုင်းလောက်ပြီးတော့ခြိတတ်ဖို့ပေါ့ဒါကြောင့်မလို့စိတ်ရှိနေတယ်ရှိမနေဘူးဆိုတာကိုသင်ရှားအောင်ဒုရသုတ်တန်ပါဠိတော်တွေတို့ဝိတုဒ္ဓိမဲ့တို့အဘိဓမ္မာသင်္ခါကျမ်းတို့ဒါတွေကိုအခြေပြုပြီးဆင်ခြင်သုံးသပ်ကြည့်လို့ရှိရင်စိတ်ဖြစ်ပုံစိတ်ကဘယ်လိုဖြစ်လာတာလဲသိရှိနာတယ်ကိုတို့အပ်တော့ဒါကြောင့်ဒီကလေးညာစိတ်ဖြစ်ပုံလေလာသုံးသက်ခြင်းလူတိုင်းလူတိုင်းစိတ်အကြောင်းတော့ပြောတာပဲအဲ့တော့စိတ်လို့ပြောလိုက်လို့ရှင်စေတသိက်လည်းပါတယ်လို့ထည့်ပြီးမှတ်ထားကြဆိုင်ရဆိုင်ရစေတသိက်တွေပါတယ်ပေါ့ပြောတဲ့အခါတော့ခေါင်းတည့်ပြီးတော့စိတ်လို့ပဲပြောလိုက်တာအဲ့တော့စိတ်ဆိုလို့ရှင်ဥပမာနဲ့သက္ကုဝိညာဉ်စိတ်အကြောင်းကိုပြောပြီးဆိုလို့ရှင်သက္ကုဝိညာဉ်စိတ်နဲ့သာဝရရှင်တွဲနေတဲ့သဘာဝစိတ်တာတာရဏစေတသိက်ခုနှစ်ခုအလုံးရှိခုကိုပြောတယ်လို့ဒီလိုမှ
ဒီလောဘမှုစိတ်လို့ပြောလိုက်တာနဲ့တည်းနဲ့လောဘမှုစိတ်ရှိခုတည်းကတခုနဲ့ဆရာဆရာရှင်တွဲပြီးတော့လာတဲ့စေတသိက်တွေရည်ညွှန်းပြီးတော့ပြောတယ်လို့ဒီလိုပဲမှတ်ရသော်ဘုရားကလည်းစိတ်ကိုပဲရည်ညွှန်းပြီးတော့ဟောနေရှိပါဒါကြောင့်မို့စိတ်လို့ဆိုလိုက်ကြတဲ့ကစိတ်စေတသိက်နှစ်ခုတပည့်တွေမှာသင်တဲ့ပုဂ္ဂိုလ်တွေကဒီလိုနားလည်ထားနော်အရာတွေမှာပြောနေတာလဲစိတ်ပဲပြောတာပဲစေတသိက်အကြောင်းဘယ်သူမှမပြောကြဘူးပြီးတော့မှတင်တဲ့လူတွေကပြောတာငါစိတ်ကဘယ်လိုနေလဲသူစိတ်ကဘယ်လိုနေလဲစိတ်ကောင်းတယ်စိတ်မကောင်းဘူးစိတ်ဆိုးတယ်စိတ်မဆိုးဘူးအစလည်းပြစိတ်အကြောင်းပြောစိတ်ဆိုတာစေတသိက်တွေနဲ့ရှင်တွဲပြီးတော့ဖြစ်နေတဲ့သဘောတရားများတာဖြစ်တယ်အဲ့တော့စိတ်လို့ပြောလိုက်ရင်စေတသိက်ကိုနားလည်ရမယ်အဲ့ဒီကနေ့စိတ်ဖြစ်ပုံကိုလေ့လာသုံးသပ်ခြင်းစိတ်တွေဟာအစပ္ပမစဉ်းစားကြည့်ဖို့ရစိတ်ဟာအရှိတရားလားအဖြစ်တရားလားဒါကိုအရင်ကြည့်ရအောင်အရှိတရားဆိုတာသူ့အတူရှိတယ်အဖြစ်တရားဆိုတာအကြောင်းတရားပေါ်လာမှဖြစ်ဖြစ်လားအဲ့ဒါအဖြစ်တရားတဲ့ဆိုတဲ့တကယ်ကိုရောမြတ်ကအဋ္ဌိဘိက္ခဝေအသာတံဖြစ်ခြင်းသဘောမရှိတဲ့အဖြစ်သဘောမရှိတဲ့တရားဟာရှိတယ်ဘာလဲလို့ဆိုနိဗ္ဗာန်နိဗ္ဗာန်ကိုဒါကြောင့်ဟိုအရှိတရားလို့ပြောလို့ရတယ်နိဗ္ဗာန်ကိုဘယ်အကြောင်းကထုတ်လုပ်တယ်လို့အကြောင်းတရားရှာပြီးပြောเสียမှာမလို့နိဗ္ဗာန်ကိုထုတ်လုပ်တဲ့အကြောင်းလည်းလို့မရှိဘူးသို့တော့နိဗ္ဗာန်ကိုရောက်စေတတ်တဲ့အကြောင်းတော့ရှိတယ်ဌာနကောင်းမှုလုပ်တယ်သီလဆောက်တည်တယ်ကမ္မထဘာဝနာပွားများအထောက်တယ်ဒါတွေကနိဗ္ဗာန်ကိုရောက်စေတတ်တဲ့အကြောင်းတရားတွေသို့တော့အဲ့ဒီအကြောင်းတရားတွေကနိဗ္ဗာန်ကိုဖန်တီးတဲ့အကြောင်းတရားတွေမဟုတ်ဘူးတကယ်လို့နိဗ္ဗာန်ဒီအရှိတရားထာဝရရှိတဲ့အရှိတရားဆိုတာမဟုတ်အဲ့ဒါကြောင့်မလို့အသာတအဖြစ်တရားမဟုတ်ဘူးအရှိတရားလို့ပြောတာနိဗ္ဗာန်ဘာဖြစ်လို့လဲဆိုတော့မိငိမ့်တယ်ဆိုတာကိုပဲကြည့်ကြည့်ပေါ့ငိမ့်အိမ်မှုဆိုတာဟာမိမရှိဘူးကိုပြောတာမိမရှိတဲ့နေရာတိုင်းကိုငိမ့်တယ်လို့ပြောလို့ရတာမိတောင်ပြီးတဲ့နေရာမှာအဲ့ဒီမိတောင်ကလေးငိမ့်သွားမှအငိမ့်လို့ပြောလို့ရတယ်။ဘယ်လိုငိမ့်နေဆိုတာမရှိဘူးလားဆိုတော့ရှိအငြင်းလည်းရှိနေတယ်အရာတခုငိမ့်အေးနေဆိုတဲ့တဘာဝအငြင်းလည်းရှိသူ့ဘာနဲ့တတ်မှတ်ပြီးတော့ပြောရတော့ဆိုလို့ရှိရင်တစုံတစ်ခုကိုရည်ညွှန်းပြီးတော့ပြောရတယ်မိတောင်ဤငိမ့်မှုဆိုငြိမ်းတာကဒီညာမိတော့ငြိမ်းသွားတာကိုပြောတာကိလေသာရဲ့ငြိမ်းမှုဆိုကိလေသာငြိမ်းသွားတာကိုပြောတာသင်္ခါရတို့ရဲ့ချုပ်ငြိမ်းမှုဆိုသင်္ခါရတွေငြိမ်းသွားတာကိုပြောမရှိဘူးဆိုတာကစဉ်းစားကြည့်မရှိဘူးဆိုတာငိုတဲ့ကမရှိဘူးဘယ်လိုမှလည်းမရှိဘူးဆိုပါတော့ယုံပါဂျိုးမရှိဘူးပေါ့လိမ့်မှာအမွေးမရှိဘူး။လောကမှာမရှိဘူးလို့သတ်မှတ်ထားတဲ့အရာရှိခုမရှိတဲ့အရာကိုပြောတာ။အဲ့ဒီလိုနိဗ္ဗာန်ဆိုတာမရှိတဲ့အရာမဟုတ်ဘူး။ရှိနေတဲ့အရာတော့အဖြစ်တရားမဟုတ်ဘူးအရှိတရားလို့ဒီလိုပြော။နိဗ္ဗာန်ကသာဝရရှိနေတဲ့အရှိတရားလို့ဒီလိုဆိုတယ်သောသာဝရရှိနေတဲ့အရှိတရားကိုအဖြစ်တရားနဲ့သတ်မှတ်ပြီးတော့ပြောကြတာဥပမာမဲ့ဒုက္ခဆိုတာဖြစ်ပေါ်လာတဲ့ဒုက္ခတရားဒုက္ခတရားရဲ့ငြိမ်းအေးမှုဆိုတဲ့និရောဓဒုက္ခនិရောဓနိဗ္ဗာန်လို့သူတို့ပြောအဖြစ်တရားနဲ့သတ်မှတ်ပြီးတော့ငြိမ်းတတ်ကိုဖော်ပြရအောင်အလို့ဆိုရင်နားမလည်နိုင်ဘူးပေါ့ဒါကြောင့်နိဗ္ဗာန်ဟာတိမ်ဝေးတယ်ပြီးဖို့ခက်တယ်
နိဗ္ဗာန်အကြောင်းကိုပြောပြီးတော့ညင်းစရာခုံစရာမလိုပါဘူးတရားနိဗ္ဗာန်အကြောင်းပြောပြီးတော့ညင်းခုံကိုမမရောက်ဘူးပဲနိဗ္ဗာန်တဲ့လို့ညင်းနေပြန်နော်ညင်းစရာမလိုရသော်ပြတဲ့ဆက်ကြာမှာဟောထားတာပဲနိဗ္ဗာန်ဆိုတာဘာလဲဒုက္ခနိရောဓဒုက္ခဆိုတာဘာလဲယုတ်တည်နေတဲ့ခေါ်တယ်အဲ့တော့ရှင်းနေတာပဲဒုက္ခချုပ်ငြိမ်းသွားတာနိဗ္ဗာန်ဘာလို့ချုပ်ငြိမ်းသွားတာတော့အကြောင်းပြသွားလို့ချ
ဘယ်လိုလဲဒီတိုင်းထွန်းထားတယ်ဘယ်အောင်စီလဲကုံသွားတယ်ဘီဇာလေးလဲကုံသွားတယ်ဘီတော့ကလေးရှိသေးလားဘယ်အောင်တိုင်းမှာတေချာကြည့်ဘယ်အောင်တိုင်းလေးထုံးပြီးကြည့်ဘီတော့ကလေးအဲ့ဒီမိတော်ကလေးကဘသူပေါ်မှာမိနေတယ်လဲဆိုရင်မိစာကလေးနဲ့ဖျောင်းစီကိုမိနေတယ်ဖျောင်းစီကုံသွားပြီမိစာမရှိတော့ဘူးဆိုတော့အဲ့ဒီမိတော်ကြီးရှိနိုင်သေးရဲ့လားမရတည်နိုင်တော့မရတည်နိုင်ဒါဘာပြောရတယ်ဆိုတော့အကြောင်းရက်သွားလို့ရှိရင်ခုနကမိတော်လေးကိုထောက်ပံ့ထားတဲ့အကြောင်းတရားနှစ်ခုရှိတယ်လူတည်းရဲ့အကြောင်းတရားတစ်ခုရှိသေးတယ်နေပေါ့နော်အဲ့ဒီပြောင်းနိုင်ပြီလေမိစာတို့လည်းရှိတယ်ဆီလည်းရှိတယ်အဲ့ဒါကိုလေလုံထဲမှာထဲမှာထည့်လိုက်မယ်တခုနဲ့အုပ်လိုက်မယ်လေလုံအောင်လုပ်လိုက်ရင်လည်းငြိမ့်သွားမှာပဲလေအဲ့တော့အဲ့ဒီအကြောင်းတော့အသာထားလိုက်ရောအကြောင်းတွေရှိတယ်လို့ဆိုတော့မှတ်တာအကြောင်းတွေရှိနေသေးတယ်များကာလပတ်တော့ဟောဒီမိတော်ကလေးကဆက်ပြီးရှိနေဦးမယ်အကြောင်းမရှိတော့လို့ချုပ်သွားပြီးပျောက်သွားပြီးဆိုတဲ့အဲ့ဒီမိတော်ကလေးကနောက်ဘယ်ခါမှပြန်မလာတဲ့ချုပ်ရင်းမှုပဲကိုရောက်သွားအဲ့ဒါလေးလိုပဲဒုက္ခဆိုတာမိတော့ကလေးနဲ့တူတယ်မိတော့ကလေးနဲ့တူတဲ့ဒုက္ခဆိုတာဘယ်သူ့ကိုညှိနှွမ်းတာလဲဒီစကားလုံးကအရာထဲမှာပြောတဲ့ဩစားစရာမရှိဒုက္ခဒုက္ခနေမကောင်းတဲ့ဒုက္ခဒုက္ခအဲ့ဒီဒုက္ခကိုပြောတာမဟုတ်ဘူးဒုဆိုတာအာမကူလောက်ပြီးတော့ခြေနဲ့ဆရာမကောင်းလို့ဆက်ဆုပ်ရွှဲရှာဝယ်ကောင်းတယ်ဆိုတဲ့အိမ်ခဆိုတာကိုထင်တဲ့အတိုင်းဘာမှမဟုတ်ဘူးအဲ့ဒီအသေးပဲနှစ်ခုနဲ့ရည်ညွှန်းပြီးတော့ပြောတာဒုက္ခဒုဆိုတာကုသိတဝိလရိမဲ့မှာဒီတိုင်းပဲဖွင့်ဆိုထားတယ်ဒုဆိုကုသိတကိုယ်စီတန်းဆိုခြေနဲ့ဆရာမကောင်းဘူးရွံစရာကောင်းတယ်ခါဆိုတာခြေနဲ့အတိုင်းဘာမှရှိတဲ့အရာမဟုတ်ဘူးအဲ့ဒီနှစ်ခုပေါင်းဆက်ထားတာအဲ့ဒီကဒီဒုက္ခဆိုတဲ့စကားလုံးလေးကဘယ်သူ့ကိုညှဉ်းနှံတာတော့ဆိုခွန်ကြီးတို့တည်းရဲ့တဏ္ဍာမှာဖြစ်နေတဲ့ယုံနဲ့နံဒီနှစ်ခုညှဉ်းနှံတာအဲ့ဒီယုံနဲ့နံဆိုတဲ့ဒီနှစ်ခုကမိကြောက်ကလေးနဲ့အနာဂတ်တူပြီအဲ့ဒီမိတော့ကလေးကိုဖျောင်းစီနဲ့မိစာကနေပြီးတော့အားပေးနေတယ်လို့ဒီဒုက္ခလေးကဘယ်ပေါ်မှာကြီးနေတယ်ဆိုဆိုင်ရဆိုင်ရအကြောင်းတရားတွေပေါ်မှာကြီးနေတယ်အဲ့ဒီအကြောင်းတရားကုံဆုံးသွားတာနဲ့တကြိမ်နဲ့မိတော့ကလေးကရပ်တည်ခွင့်မရှိဘူးပြောမယ်ဆိုရင်နိဗ္ဗာန်ရဲ့သဘောဟာအဲ့လိုမျိုးကိုညီညွတ်ပြီးပြောတာဘဝကိုတွေ့တာတဲ့ပုဂ္ဂိုလ်ရတော့ကျမ်းမှန်ပြီးတော့နိဗ္ဗာန်ပျော်စရာကောင်းတဲ့ဒေသလို့ဘဝတဏ္ဍာဆိုဘဝဆိုတာဆက်လက်ဖြစ်ပေါ်နေတာကိုကျင့်နဲ့နေဘဝတဏ္ဍာလူတွေမှာဘလောက်ဒုက္ခရောက်နေနေဘဝကိုတွေ့တာတဲ့တဏ္ဍာဆက်လက်ရှိနေကြတာဖြစ်ချင်းနေတာပဲမဖြစ်ရဘူးဆိုရင်ကြောက်သွားမှာပဲရှိတယ်အေးနိဗ္ဗာန်ကျရင်ဘာမှမဖြစ်တော့ဘူးဆိုကြောက်သွားမှာဘာဖြစ်လို့ဆိုဖြစ်ချင်နေလို့ဖြစ်ရတဲ့ဒုက္ခကိုမြင်ပြီးဖြစ်ရတာကိုဒုက္ခလို့မြင်ပြီးမကောင်းမှုလို့မြင်လာပြီးဆိုတဲ့ပုံကိုတရားမှာဖြစ်ချင်မအောင်လားဖြစ်ချင်တော့ဘူးအဲ့တော့သင်္ခါရဆိုတဲ့ဒုက္ခလို့ခေါ်တဲ့ရုပ်တည်နံတွေလုံးဝချုပ်ငြိမ်းသွားတာကိုလည်းနိဗ္ဗာန်လို့ခေါ်တယ်အဲ့ဒီနိဗ္ဗာန်ဟာအရှိတရားလို့ပြောတယ်ဘာဖြစ်လို့လဲဆိုချုပ်ငြိမ်းမှုဆိုတဲ့သဘာဝလေးရှိနေတယ်ဒါကိုပြောတာနော်ချုပ်ငြိမ်းမှုဆိုတဲ့သဘာဝလေးကလောကမှာရှိရဲရှိနေတယ်အမြဲခြာဝရရှိနေတယ်ခုနကလုံးလိုက်လို့ဖြစ်သွားတဲ့အရာမဟုတ်ဘူး
ဒါဆိုလို့ခုကလုတ်ပေးလိုက်လို့ဖြစ်သွားတဲ့အရာတစ်ခုမဟုတ်ဘူးချုပ်ငင်းမှုဆိုတာထာဝရရှိနေတဲ့အရာတစ်ခုအဲ့ဒါနိဗ္ဗာန်တဘောကိုတွေးတောဆင်ခြင်ပြီးတဲ့ခြေပေါ်ပါကောင်းပြီနိဗ္ဗာန်ကအရှိတရားအခုပြောတဲ့စိတ်တုစေတသိက်တုယုတ်တုလို့ဆိုတဲ့ဒီယုတ်နဲ့နာကအဖြစ်တရားလို့ပြောတာလို့ ဘာလို့ဖြစ်တရားလို့ပြောတာလဲဆိုတော့ကြီးခဏကဖျောင်းတဲ့မီးလေးကိုဖျောင်းတဲ့မီးလေးကိုဘယ်သူကမွေးဖွားပေးလိုက်လဲဆိုရင်အကြံဉာဏ်ပြောမယ်ဆိုရင်မီးကြီးဖူးကနေပြီးတော့မွေးဖွားပေးလိုက်အဲ့ဒါလည်းအကြောင်းပဲမီးကြီးဖူးလေးသုံးဖို့ကက်စ်မီးကြီးကနေပြီးတော့ချက်လိုက်တဲ့အခါမီးရောက်ကလေးရှိဘူးအဲ့ဒီမီးရောက်မီးရောက်လေးကိုဖျောင်းနိုင်မှရှိတဲ့မီးစာလေးကိုကူးပေးလိုက်တယ် အဲ့တော့ကက်စ်မီချင်းမှာရှိနေတော့ကမိတော့ကလေးကလည်းပဲကက်စ်ဆိုတာရဲ့ခေါဏကဖြစ်ပွတ်တဲ့ပူပြီးတော့ဟာလာဘိန်းလုံးလေးရဲ့တန်ရဲ့အဲ့ဒီဟာဖြစ်ပွတ်မှုကြောင့်ပူတတ်ဖြစ်လာတာရဲ့ဒုတိယရဲ့ဖြစ်အားရဲ့အဲ့ဒီအကြောင်းသုံးခုပေါင်းစုံလိုက်တဲ့အခါကျတော့မိတော့ကလေးပေါ်လာတာသူနဲ့သူအကြောင်းနဲ့တူပဲအဲ့ဒီမိတော့ကလေးကို ဖျောင်းတဲ့မိစာကိုကူးပြီးတော့ပေးလိုက်တဲ့အခါကျတော့ဖျောင်းတဲ့မိစာကိုရောက်တဲ့မိတော့ကလေးကိုဘယ်အကြောင်းတရားဘယ်အရာတွေကဆက်ပြီးတော့ထောက်ပံ့ကူညီနေတယ်လဲဆိုရင်ဖျောင်းနိုင်မှရှိတဲ့မိစာနဲ့ဖျောင်းစီကထပ်ပြီးကူညီနေတယ်။အကြောင်းတွေကထောက်ပံ့နေတာမဟုတ်လား။အဲ့လိုပဲလူရဲ့ခန္ဓာကိုယ်ယုံနဲ့တရားကိုလည်းဆန်းရဆန်းရဖြစ်စေတတ်တဲ့အကြောင်းရှိတယ်လို့ထောက်ပံ့ပေးတတ်တဲ့အကြ
ra a myo myo shi de sanaka so ra phit si da de a chang a la go producing cause lo kho phit si de a chang thot lo de a chang naw phyaung nai no mi sa ro ga di mi mi law ka le go mwe phwa pe da hok ka la ma hok hu no sanak shin tan ne yaw thop ban pe ya da phit daw jaw tu lo ja lo supporting cause upatthamaka lo kho thop ban tha de a chang လေ ကလေး ရှိနေတဲ့ oxygen ပေါ့ လေ ပြောမယ်ဆိုရင် အဲ့ဒါလေး ရှိနေတာက supporting cause ပဲ အဲ့တော့ producing cause က ထုတ်လုပ်ထားတဲ့အရာကို supporting cause က ထိန်းပေးတာ အဲ့ဒီ cause တွေ မရှိတော့ဘူး ဆိုတာနဲ့ တကယ်နဲ့ ဒီမိလောက်လေး ရှင်တန်မှုမှာ ရဆိုင်မသွားဘူး လား ရဆိုင်သွားတယ် လူ့ဘဝ ဒုက္ခနာနဲ့ ဒီတိုင်းပဲ producing cause ရှိတယ် supporting cause ရှိတယ် any cause naku thing thing saw saw tha le a chain le ma chi le mya saw mya ga na bi tin kha ra lu sa nei ha wo yin nyon pya tan so ra a chang de ya le ga su paung mi lo kha ra lou saw phan di tha ra lu pyo da chi ni de khu le mho a chang de ga su paung mi lo lou saw tha ra united condition united cause le ga သူရဲ့အာဆွမ်းအားတွေကိုတဏှီတဲ့အတုပြုပြီးတော့ဖန်တီးထားလိုက်လို့ရပ်တည်နေတယ်။အဲ့ဒါကြောင့်မို့ပဋ္ဌာန်းမှာဆိုရင်တဏှီဖုန်းကွန်ဒီရှင်းဆိုတော့နှစ်ဆက်နဲ့၄ပစ္စည်းဘုရားဟောတာခုနကတည်းကဆက်သွယ်ပြီးတော့ဒီလိုရပ်တည်နေတယ်။ဒါသင်္ခါရအဲ့တော့သင်္ချာစဉ်းစားကြည့်မယ်ဆိုရင်ဘယ်လောက်ကြောက်စရာကောင်းလို့ဆိုရင်အကြောင်းပေါ်မှာမိတ်ကြီးနေတဲ့အရာတစ်ခုဟာပျက်စီးလွယ်ဖို့
ကျောင်းပြတော့တာနဲ့တကယ်နဲ့ပါသွားပြီ။မိစာကုံသွားမယ်၊စီကုံသွားမယ်ဆိုရင်မိတော့မလေးကယက်တည်နိုင်မှာမလား။ယက်တည်နိုင်တော့ဘူး။အကြောင်းကြီးကုံသွားတာ။အဲ့ဒီသဘောကိုဆင်ခြင်စဉ်းစားကြည့်လို့ရှိရင်ကိုယ့်ရဲ့ဘဝလေးကိုဆင်ခြင်လို့ရတာပေါ့။ဒီလိုလူတွေကနေစင်တဲ့အမြရုပ်ခန္ဓာကိုယ်ကြီးအတွက် ဘာတွေလုပ်နေကြရတော့ဆိုရင်နေ့စဉ်နဲ့အမြဥတုနဲ့အာဟာရလို့ဆိုရတယ်။ကြက်တာတဲ့ဥတုမှာနေကြရတယ်အာဟာရနဲ့ဖြည့်ဖြည့်ပေးနေကြရတယ်။အခြေခံအကြောင်းတရားကတော့ကံပေါ်။ကံကနေပြီးတော့ထုတ်လုပ်ပေးလိုက်တဲ့ဘဝလေးတစ်ခုမှာဥတုတွေအာဟာရတွေစိတ်တွေက
ဒါတွေကထောက်ပံ့ကူညီပေးတာတော့အခုလိုရည်တည်နေကြတာအဲ့ဒီအကြောင်းတရားတွေကိုကြည့်လိုက်လို့ချင်းသူတို့ကလည်းမြဲလားဆိုမမြဲဘူးသူတို့မှမမြဲပဲနဲ့သူတို့ထောက်ပံ့ထားတဲ့အရာဘယ်လိုလုပ်မြဲလို့ရမြတ်စွာဘုရားကရှင်းရှင်းလေးတန်ရုပ်ပါလိတော်မှာဆိုအနိစ္စတံဘူတံအနိစ္စတံဘူတံမမြဲတဲ့အကြောင်းတရားကထုံလုံလိုက်တဲ့အကျိုးတရားဟာကုတော်နိစ္စံဘဝိတ္တိဘယ်လိုလုပ်မြဲနိုင်မှာတော့တဲ့အရာပြောလို့ပြောထားတာနော်အနိစ္စတံဘူတံကုတော်နိစ္စံဘဝိတ္တိမမြဲတဲ့အရာကထုံလုံထားတဲ့အရာလေးတစ်ခုဟာဘယ်လိုမြဲမှာလဲမမြဲတဲ့သဘောကိုစဉ်းစားစဉ်းစားလို့ရအဲ့တော့မမြဲတဲ့အရာတွေကထုံလုံထားတယ်ဆိုတော့ဘုန်းကြီးတို့စိတ်အကြောင်းကိုကြည့်ကြရအောင်အများဖြင့်ရှင်းနေကြတယ်စိတ်ကဘယ်မှာရှိဘိုင်ထဲမှာရှိတယ်နှလုံးထဲမှာရှိတယ်အုံနောက်ထဲမှာရှိတယ်ဒီလိုပြောနေကြစိတ်ဟာပြတ်တာလည်းမဟုတ်တော့အိပ်နေတဲ့အချိန်မှာဘဝင်စိတ်ရှိတယ်လို့လာတဲ့အခါမျက်စိကမြင်မြင်သိစိတ်တွေဖြစ်တယ်။ဝိသိစိတ်တွေဖြစ်တယ်။နားကကြားရင်ကြားသိစိတ်တွေဖြစ်တယ်။ဒီလိုလူတွေရဲ့စိတ်နဲ့ကိုယ်နဲ့ဟာမကင်းမကွာအမြဲတမ်းဖြစ်နေရဆိုတော့စိတ်ဟာအမြဲတမ်းရှိနေတယ်လို့ဒီလိုထင်ရောက်ထင်မှဖြစ်ဘူးဆို illusion လို့ခေါ်တယ်။ illusion ဖြစ်တာ။ထင်ရောက်ထင်မှဖြစ်တယ်။ဒါကြောင့်စိတ်ဟာသာဝရရှိနေတဲ့အရှိတရားမဟုတ်ဘူးတဲ့အကြောင်းကြောင့်ဖြစ်ပေါ်လာတဲ့အဖြစ်တရားများလာဖြစ်ပါလေ။ဒါကြောင့်မို့စိတ်ကိုဇာတဖြစ်ပေါ်လာတဲ့တရားဖြစ်လာတဲ့တရားဆိုကြတဲ့ကဆံရအကြောင်းတရားကထုံလုံးလိုက်လို့ဖြစ်လာတာ။ဖြစ်လာပြီးတော့လေပြန်ပြီးတော့ပျက်စီးသွားရတယ်။နောက်အကြောင်းတရားတစ်ခုကထပ်ပြီးထုံလုံးတယ်ထပ်ပြီးထုံလုံးတယ်မပြတ်ထုံနေပြီးအတွက်ကြောင့်ရပ်တန့်ပြီးတော့မနေဘူးဆက်ဖြစ်နေတယ်။တစ်ခါထုတ်တစ်ခါဖြစ်တယ်နောက်တစ်ခါထုတ်နောက်တစ်ခါဖြစ်တယ်ဆိုမမြဲတဲ့သဘောလည်းမထင်ရှားဘူးလား။အေးစိတ်တိုင်းစိတ်တိုင်းကသူ့ဆိုင်ရာဆိုင်ရာအကြောင်းတွေကြောင့်ဖြစ်တာဆိုတော့ဘုန်းကြီးတို့တွေကစိတ်ရာဘယ်မှာရှိတုံးလို့ဆိုအုံတော့ဘယ်မှာရှိတယ်လို့ပြောလို့ရမလား။ condition တစ်ခုအနေနဲ့တော့ပြောလို့ရတယ်ပေါ့။နှလုံးသားထဲမှာရှိတယ်လို့ရောပြောလို့ရမလား။အဘိဓမ္မာတင်ထားတဲ့ပုံပေါ်တွေကဟရိယဝတ္ထုကိုမိကြီးတော့ဖြစ်တယ်ဆိုဟရိယဝတ္ထုထဲမှာစိတ်ရှိနေတရားဝင်စိတ်ထဲမှာဒီလိုထင်တတ်ကြ။အေးတချို့ကြတော့စိတ်ဟာရုပ်ရဲ့အကျိုးဆက်လို့ဒီလိုယူဆတဲ့ပုံပေါ်တွေလည်းရှိတယ်အနောက်တိုင်းကပုံပေါ်တွေ။စိတ်ဆိုတာအုံနောက်ကိုခေါ်တာလို့အာယုကျော်တွေကိုခေါ်တာလို့ယေရှုဘုရားကအုံနောက်နဲ့အာယုကျော်နဲ့တခြားစီဆိုပါစို့ကက်စ်မီတင်လေးထဲမှာခေါင်းကအမားအမားချင်းပို့လို့ရအောင်ဘိန်းကလေးပါတယ်ကက်စ်ပါတယ်လူတူတယောက်ရဲ့အားဆိုင်ပြီးတော့ဖိချင်းမှုလေးပါတယ်အဲ့ဒီအကြောင်းကိုဆုံလိုက်တဲ့အခါကျတော့မိတော့ကလေးစပေါ်တယ်အဲ့ဒါလိုပဲလူရဲ့တဏ္ဍမှာကံတရားကဖန်တီးထားတဲ့ possibility ဆိုတာဖြစ်နိုင်ခြေလေးတွေတော့ရှိတာပေါ့သို့တော့တွေးကြည့်လိုက်ရင်မိကြီးဖူးထဲမှာ guest မိကြီးထဲမှာမိရှိသလားလို့မေးလို့ရှင်ဘယ်လိုဖြစ်လို့ရဘုန်းကြီးတို့မနစ်တော့ကမေလဂျာမနီနာကဩစတြေးလျဆိုနိုင်ငံချင်းအဲဒီဩစတြေးလျနိုင်ငံမှာယူရောကဘီယင်နာအဲဒီဘီယင်နာတက္ကသိုလ်ရဲ့အကြီးကြီးဘီယင်နာတက္ကသိုလ်ကပေါမောဖတ်တယောက်ကဖိတ်ပြီးစိတ်ကြံဟောပေးပါဆိုနှဲ့ရတော့ဟောပြီးတော့မေကောနေမေအဲဒီမှာစိုက်ကောလိုဂျီနဲ့ပတ်သက်တဲ့ပေါမောဖတ်တယောက်နဲ့ပတ်သက်ဘုန်းကြီးကမေးလိုက်တယ်စိတ်ဟာသူရဲ့တဏ္ဍမှာရှိနေသလားလို့ဆိုတော့ရှိနေတယ်ဘယ်မှာရှိအောင်အုံနောက်ထဲမှာရှိနေတယ်အဲ့ဒါဖြေ
ုံနောက်ထဲမှာရှိတယ်လို့ဖြစ်တယ်သူတို့ကအုံနောက်ကိုပဲစိတ်လိုယူတာရှိတယ်အဲ့လိုဖြေတော့ဘုန်းကြီးမေးလိုက်တယ်အဲ့လိုဆိုလို့ရှိရင်လို့ဒီတာထဲမှာအတန်ရှိနေသလားလို့ပီယာနိုထဲမှာအတန်ရှိလားဆိုမရှိဘူးဒါပြည့်အဲ့ဒီအတန်ဘယ်အရရောက်လာလို့ဒီခတ်တဲ့ပုံပုံနဲ့ခုနကဆိုင်ရဆိုင်ရအကြောင်းတွေဆုံလို့ပေါ့ကဲစမီးကြီးထဲမှာမီးရှိလားမရှိဘူးအဲ့ဒီမရှိတယ်လို့တို့ရဲ့အုံနောက်ထဲမှာလည်းစိတ်ရှိနေတာမဟုတ်ဘူးနှလုံးသားထဲမှာလည်းစိတ်ရှိနေတာမဟုတ်ဘူးဆရာဆရာအကြောင်းတရားတွေကြောင့်ဖြစ်ပေါ်လာတယ်လို့ဘုရားဘာသာတရားတော်တွေကဒီလိုနားလည်ရပါတယ်လို့ထပ်ပြီးရှင်းပြတယ်သူတို့စဉ်းစားသွားတယ်သူတို့တစ်တလုံးလက်ခံလာတာအုံနောက်ကိုပဲစိတ်လို့ခေါ်လာတာအာယုံကနေပြီးတော့အုံနောက်ဒီပေါ့အစီအငြင်းအာယုံကနေပြီးတော့ဝင်လာတယ်ဝင်လာတယ်ကနေပြီးအဆင်းဆင်းသတင်းပို့ပြီးတော့လှုပ်ရှားသွားတယ်စိတ်ဖြစ်ပေါ်လာတယ်လို့ဒီလိုယူဆထားတာဆိုတော့သူတို့အတွေးခေါ်နေတာပြောင်းဖို့ရရုပ်တရားအမှန်တမ်းမှအခက်ခဲတယ်အဲ့တော့ဘုရားတရားတော်ရကဒီအာယုံကျော်တွေပါနေဆိုတော့ possibility စိတ်ဖြစ်ပေါ်စေနိုင်တဲ့နေရာဌာနမျိုးကဖြစ်တယ်စိတ်မဟုတ်ဘူးယုတ်တရားများလာဖြစ်တယ်စိတ်ဆိုတာယုတ်တရားကိုအမိပြုပြီးတော့ဖြစ်လာတဲ့ဘာဝတရားတစ်ခုပဲယုတ်ကိုလည်းစိတ်ခေါ်တာမဟုတ်ဘူးသူတို့ကယုတ်ကိုတချို့ကစိတ်လို့ယူဆတယ်စိတ်ဆိုတာမရှိဘူးယုတ်ရဲ့လှုပ်ရှားမှုကဖြစ်တယ်လို့ဒီလိုဆိုတဲ့ပုံပေါ်တွေကဆိုတယ်အင်းသားတော့ဘုန်းကြီးတို့အပြီးမှာကျမ်းအရာဆိုလို့ရှိရင်စိတ်ဆိုတာဟာအရှိတရားမဟုတ်ဘူးအဖြစ်တရားလို့ပြောလို့ရတယ်အရှိတရားဆိုတာနိဗ္ဗာန်အဖြစ်တရားဆိုတာအကြောင်းကိုညွန်ခဲ့နေရတယ်အကြောင်းဆုံစည်းမှဖြစ်တယ်ဒါကြောင့်မို့လို့စိတ်ဟာအဖြစ်တရားအဖြစ်တရားဖြစ်လို့ရသော်ဘုရားကဓမ္မတိလေးပါဠိတော်မှာဥပ္ပန္နံဟောတိဆိုပြီးတော့အကြောင်းတရားတွေနဲ့အကျိုးတရားတွေနဲ့ဒီလိုဟောတာပုပ္ပိစတိနဲ့ဟောတာဖြစ်တယ်လို့ပဲဟောတယ်ရှိတယ်လို့မဟုတ်ဘူးနော်အဲ့တော့စိတ်လေးကဘယ်လိုဖြစ်ပေါ်လာသလဲဆိုတာကိုလေ့လာကြည့်ဖို့ရအတွက်လိုအပ်တဲ့အခြေခံအချက်ကလေးတွေကိုပထမကြည့်ရအောင်ရုပ်ကိုအမိပြုပြီးတော့စိတ်ကလေးဖြစ်လာတယ်အဲ့တော့စိတ်ကိုဖြစ်ပေါ်လာစေတတ်တဲ့နေရာတိုင်းကတော့စိတ်ကိုဖြစ်စေနိုင်ဘူးပေါ့ဖြစ်ပေါ်စေနိုင်တဲ့ရုပ်တွေကိုကြည့်ရမယ်ဆိုလို့ရှိရင်စိတ်ဟာဘာကြောင့်ဖြစ်လာဘယ်လိုဖြစ်လာတယ်ဆိုရင်ဝိထုနဲ့အာယုံစုံလို့ဖြစ်တာရှင်းအောင်ပြောရမယ်ဆိုလို့ရှိရင်လက်နဲ့စီနဲ့ထိပြီးသွားလို့ရှိရင်အတန်လေးထွက်မလာဘူးလားစောင်းကျိုးနဲ့လက်ကလေးနဲ့ထိလိုက်လို့ရှိရင်အတန်မထွက်ဘူးလားအဲ့ဒီဆုံစည်းမှုတွေဆုံစည်းရဆိုတိခတ်တာကိုပြောတယ်နော်ဆုံစည်းမှုတွေအတန်ထွက်ပေါ်ခြင်းအကြောင်းဖြစ်တယ်လို့ပဲဒုက္ခနာကိုမှရှိတဲ့ရုပ်တရားတွေနဲ့သို့မဟုတ်နန္တရားနဲ့ပြင်ပဗဟိတကအာယုန်တွေနဲ့ဆုံစည်းမှုဟာစိတ်ဖြစ်ပေါ်ဖို့ရအကြောင်းတစ်ခုပဲစာလို့ပြောရင်ဝတ္ထုအာယုံဝတ္ထုဆိုတာစိတ်ရဲ့ဖြစ်ရာတည်ရာတည်ရဲဆိုတာအကြာကြီးတည်နေတာမဟုတ်ဘူးစိတ်ရဲ့ဖြစ်ရာမြည်ရာလို့ပြောတာဥပမာမဲ့အတန်လေးဟာစောင်းလံလေးဆိုရင်စောင်းလံလေးကဘယ်လိုမီးနေတယ်ဆိုရင်စောင်းကျုံနဲ့စောင်းအုပ်ကိုမီးနေစောင်းကျုံနဲ့စောင်းအုပ်ကစောင်းလံရဲ့မြည်ရာဖြစ်တယ်လူ့လက်ကစောင်းလံရဲ့မြည်ရာဟုတ်ကဲ့လားလက်ကထွက်တဲ့အတန်မဟုတ်ဘူးနော်လက်ကထွက်တဲ့အတန်မဟုတ်ဘူးစောင်းရိုးနဲ့စောင်းအိုးကနေထွက်လာတဲ့အတန်ဒါကြောင့်မို့လို့ဒီအတန်လေးဟာစောင်းရိုးစောင်းအိုးကိုမြည်တယ်လက်ပေါ်မှာမြည်တာမဟုတ်ဘူးထို့တူပဲမျက်စိနှလုံးဖွင့်ပြီးတော့ကြည့်လိုက်လို့အမြင်အာရုံလေးတွေမျက်စိနဲ့သာပြီးတော့ဖြိလိုက်တယ် impeachment
อายุเนี่ยวัตถุเนี่ยฉิไล่ตามมาจริงเนี่ยดีที่ไกลหมู่นี่ก็บ่มาตามมาปกปู่นี่จ้างไหนแล้วเนี่ยอนิจจังไม่ใช่ตัวเนี่ยตัวซ้อนอ้าก็สิทธิ์ทุกข์ผิดพอสิแล้วออกเพชรท่านสิทธิ์ทุกข์ผิดพอน่ะสิทธิ์เนี่ยสิเนี่ยอเส้นอายุเนี่ยที่ไกลหมู่นี่ก็ไอ้น่ะดิซ้อนไล่หาที่ไล่หาเลยเนาะ ดูเรียกเราที่ไหลได้รู้ไม่ที่ไหลผมบอกอุปมาแม้อตันนี้ก็น้าเนี่ยที่ไหลได้อันนั้นนี้เนี่ยนักเข้าเนี่ยที่ไหลได้อย่างนั้นเนี่ยถ้าเรียกเราที่มันที่ได้บอกนักเข้าเนี่ยอันนั้นเนี่ยที่ได้ที่ได้อย่างนั้นเนี่ยชาเนี่ยที่ได้ที่ได้ขณะกูเนี่ยที่พุทธบารมีเนี่ยที่ได้ที่ได้เยสิกาเนี่ยวิโร รูปายุงก็หนีญัสสิโกอเส้นอายุเนี่ยญัสสิโกลาถิอ่ะจ้ะเต็มไปแล้วตัวไอ้ที่ไกลหมู่เนี่ยซ้อนอาหารเราเปลี่ยนเลยเลยสมมุติสิทธิ์ตะคู่มวยฟ้าสิทธิ์ไกลหมู่นี่แต่เจ้าตุฏฐันบาลีเหล่านี้มาญัสสอเนี่ยสักขุสปฏิสารูปิสาอุปิสติสักขุวิญญาณสักขุปตารายุเนี่ยอเส้นอายุ ทีนี้กูมีปีเดียวสักวันหนึ่งสิ่งเรียกพี่อะไรเลยที่เขาเอ้อที่สักวันหนึ่งรู้สึกเลยยันที่สิ่งเรียกยันสิ่งเรียกมาเลยสิ่งเรียกมาหกูทุกสักวันปัตตาเรายุ่งยันสิ่งเรียกลาบีรถที่เรียกรูปายุเนี่ยมาเลยสิ่งเรียกมาหกูตัวนั้นกูจะมาเลยสิ่งเรียกมาหกูเบ้มามาสิ่งเรียกมาหกูแต่ยังไม่สิ่งเรียกมาหกูเดียว ที่เอโกเชียงเอาลูกเส้นนั้นจีบอ่ะสามโยรีลูกนั่นเนี่ยดีขึ้นเลยลูกสามนางเรียกทัวร์นั่นเลยไอ้ที่สามนางเรียกหาสามโยเรมาสี่นี่เดล่าลูกเส้นนั้นจีบอ่ะสี่นี่ละเขาเกิดมาหกูทุกเช้านั่นเด็กเช่นนี้ก็ยังดีทุกเช้านั่นเด็กเช่นนั้นทัวร์มาเลยเด็กเด็กเช่นดีเด็กเด็กเช่นนั้นทัวร์เขาเกิด ชีนี่ละมหูเอ้อสองจูเลนเนี่ยละคลีเนี่ยที่ไรมูดีตัวนักผู้ป้องสมุหะเจ้านักผู้เชี่ยละเอ้อสองโอเลสองจูเรมาเลยเว้ยดีตันเลียชีนี่ละมหูดีขัดตัวเลยเลเทมาเลยเว้ยดีตันเลียชีนี่ละมหู เล่นเนี่ยจิ้วจ้าเรื่องมาเลยเว้ยนั่นเลยสิ่งที่เราไม่รู้เชื่อใจเรามาละเป็นมามาไม่ใช่อุศรานี่ไล่จีนเป็นยามาไม่ใช่อุศรานี่จ้าตัวเราเบียร์ยาวละละลงลงไม่รู้จริงเจ้าอย่างเช่นนั้นเจ้าอย่างเช่นนั้นเอ้าวิธีที่แม่มาเชื่อเชื่อนี่ยิ่งเท่าไหร่นั่นสักครู่ดูใจรีพัฒนาเป็นสมา พัฒนาเองเอาไม่เอาเช่นเดนันเดียร์หรือฮาร์เรยังลงในกาทัลลาราเลยมโหฟูน่ารูปาโดมิเซียรูปายุงาทัลลาราเลยมโหฟูเนี่ยน่าเทตันอุเบนังมันดาราไอ้นักวิจารณ์ทัลลาราเลยมโหฟูเฮตุงซาปะปงเฮตุงปฏิซาปะปวันติเต็งกระดาเต็งกระดาเดียร์สุดาเจ้าหน้าดีซาลา เจ้าอย่างเช่นเดียวกันนั่นแหละเอาเนื้อตัวอุปมาเลยแบบยีชาเปเฮตายะตัดร้อยชาเปเฮตายะเบรียสีที่ไหลลงทั่วปอนาเรตนางเลี้ยงดูเองเลยส์นั่นเลยเดียวเจ้าหูมือชิบเขาก็แต่เจ้ามือลุสิสุระพิจิยาลุกโยระสีที่ยามาหูฟู พอที่เราพิจารณาเสร็จเจ้าเลี้ยงได้ป้องสุนัขมาพิจารณาได้ด้วยเจ้าพิจารณาเออเจ้าเลี้ยงได้สมมาพิจารณาเสร็จเจ้าเลี้ยงได้ไม่ทรงยิ่งไม่พิจารณาเลยเป็นยาวนะเอ้ยพระเจ้าก็บอกว่าเจ้าเลี้ยงหัวเรื่องขาดเจ้าอิมัตตาอุปาระอิจังอุปิสติถ้าพิจารณาหัวพิจารณา ถ้าเชื่อหรือหัวเชื่อได้เจ้าเชื่อหรือจิตสอบเชื่อได้ที่มาทำให้ตัดที่อีหลังวันที่ถ้าสิ่งนี้ถ้าสิ่งมาเว้ยฮะ
今天这没得标了，别啊，这个龙都落来了，喏，他是呢，胡阿是呢，他骗都胡阿骗了，他们是人胡阿们是要胡的，胡阿人多嘞，他们人多嘛呗，哈，没别的多哩，不然啥都办过，哈哩，你讲呢，这啥呀？这个是娃娃的压力啊，龙新鲜的能吸到那边。六月的年里呢，娃娃的压力春比较密谋是都要开的，都得大家年来给的，年来给的就讲看比了，那得就标了啊。那么对呢，那么的年呢，别人呜呜的，年纪年也那那么啊。这大家伙谁说的这样哈？吃这样呗，吃这样不？但是白崩片烂的来了没得钱，还有那无处收集提干的皮包烂了，他皮捡的多，喏。还有那无处送米的皮茶，还有那水的送肉皮茶，听见吗？给他们理念嘛，把这地沟都弄上，不住出来，把表人弄，谁也吃呀，谁也低呀，谁也米呀，就得把我这家的屋头都靠完了。可那种啊，少男的啊，不要你拿东西，少女少欧啊，拿来说，少女少欧的你，少也米呀都吃不来，少男也米呀都吃不来。西单的地，西个地，西单也米也没吃过了，吃的。西单的哈，西的哈，西单也米也吃的。哎，那都喂，谁也米也我都有嘛，炒牛稀的，谁也米也炒牛稀的，哎，那我买呀嘛，然后我都点个哈嘛标的。我看那个进来的钱，买不来吧嘞？也是是的，那是的，人家看那边叫来讲，也是那那那呀古，听见吗？咯，也是那那那呀古，哈里呀瓦出，喏，也是那那那呀古哈里呀，哦，我只有乔巴了看，再看我出多大，我出干那，我出西瓜，我出干呀，我出哈里呀瓦出。生也密呀，生也密呀，地呀，我都有瞧巴了讲。哎，有个秘密的生出点出来，就帮我标。生在有那哈，两难起。都是我都有个我们每个人的偏爱的世界，心里有点嘛那么细。有没帮你嘛抓比个？生起单单现在帮做就行，但有没帮我，有没现在帮？有给买的工人嘛，收入些；阿鲁巴内工嘛，收入些；米亚乌都有没新买的皮带。那要不是个礼拜一上那嘛 ，association 是当地有点现在是来发表了，就是修厂内部啊，你表示现在是来修厂内部啊，喏，皮亚厂那来丢啊没？皮亚厂那叫米亚乌都有丢啊没？还有呢，对啊没？这在那批啊没？这在那吃啊没？哈，第二个呢嘛，叫王七宝嘛，这苦的了，叫啊。哎，这苦啊，这里啊个包的，还有个呢，这里啊是锻炼的什么好？这苦的了，叫怎么样？这苦的出来，这个了对啊，这苦的冇，这苦的冇，这首先批他的一个叫，这苦的了偏的。这苦的六品的啊，熟悉他了，看哪的好。熟悉他的一个叫这苦的六品的讲，这个了这苦的模糊的，是吧？都十苦文件谁给记录先？大把谁家大大那谁家得看那苦啥六品的？哎，十苦文件谁呢？大把谁家大大那谁家得看那苦了哈？米呀，我煮干了煮卤呗，阿勇干了煮卤呗，吃这菜买干了煮呗，别多了菜买干了煮呗，说 ，S1 的苦的路线，
ပေါ်ပြချမ်းသာစရာဘာမှမရှိဘူးအကုန်လုံးတကယ်တော့တစ်ခုဟုတ်ကလားဆိုမဟုတ်ခုနှစ်ခုချစ်ခုပါလို့စိတ်ကလေးကတစ်ခုစေတသိက်ကခုနှစ်ခုဆိုချစ်ခုပါလားဒါ ပြောနေတဲ့ဒီပျော်မွေးတဲ့နေရာလည်းတူတူပဲနောက်ဖြစ်လာတဲ့အချိန်ပိုင်းလေးကလည်းတူတူပဲပြတ်သွားတဲ့အချိန်ပိုင်းလေးကလည်းတူတူပဲလို့ဆိုတော့တစ်ခုပဲသူဖြစ်ပါတယ်အဲ့ဒါကိုအဆိုစီယေရှင်တံမြုပ်တာပြည့်စုံအောင်ဆိုအဲ့ဒီပုံစံနဲ့နေရပြောအဲ့တော့စိတ်အကြောင်းကိုလေ့လာတော့မယ်ဆိုလို့ရှင်ဝိထုကိုချက်ပါဖို့သိရတယ်ဝိထုရောဝိထုဆိုဒီမှာစိတ်ရဲ့မြည်ရတရားကိုဝိထုလို့ခေါ်ပါတယ် စေမြတ်တရားဝတ္ထုလို့ခေါ်တယ်အဲ့ဒီဝတ္ထုလို့ခေါ်တဲ့နေရာဟာခန္ဓာကိုယ်ထဲမှာရှာကြည့်လိုက်မယ်ဆိုလို့ရှိရင်သက္ခုပတ္တရာယုလို့ခေါ်တယ်မျက်စိသက္ခုဝတ္ထုသောတာပတ္တရာယုလို့ခေါ်တယ်သောတာဝတ္ထုကာနပတ္တရာယုလို့ခေါ်တယ်ကာနဝတ္ထုဇီဝပတ္တရာယုလို့ခေါ်တယ်ဇီဝဝတ္ထုကာယပတ္တရာယုလို့ခေါ်တယ်ကာယဝတ္ထုနဲ့ပြီးတော့ဟရိယဝတ္ထု သိရင်ပြရဟရယဝတ္ထုစိတ်ရင်ပြရဟရယဝတ္ထုဉာဏ်နဲ့စိတ်ရင်ပြရဟရယဝတ္ထုအဲ့ဒါဝတ္ထုချောင်မျိုးအဲ့ဒီဝတ္ထုချောင်မျိုးမှာအာယုန်လေးလာပြီးတော့ပေါ်တာစိတ်ချင်ချင်းကြောင်းအဲ့ဒါကိုပဲဘုံချောင်လုံးလို့သဘောထားကြည့်လိုက်ဘုံချောင်လုံးကိုဒုက္ခလေးချောင်ချောင်းနဲ့တီးမယ်တီးတဲ့အခါကျတော့အတန်လေးထွက်မလာဘူး ตุบะตุบงนี้ดีได้มั้ยท้ามาဆိုလို့ရှင်အတန်ထွက်ပါဘူးမထွက်ဘူးဘုံနဲ့ဒုက္ခလေးနဲ့အဲ့ဒါထိမိပြီဆိုလို့ရှင်အတန်ကလေးထွက်လာပါပြင်းပြင်းထိပြင်းပြင်းကြဲကြဲထွက်မယ်တာတာလေးကြည့်ရင်အတန်တုံးလို့ထွက်မယ်ဟောအဲ့တော့စိတ်ဆိုတာလည်းပဲဒီလိုပဲအာယုန်နဲ့ဝတ္ထုနဲ့စုံစည်းနေသည့်အတွက်ကြောင့်စိတ်ကလေးကဖြစ်နေတယ်ကုသိလေး เนี่ยสิมีอุปมาเป็นเจเนเรเตอร์ทุกหม้องท่าเลยဆိုလို့ရှင်เจเนเรเตอร์แลปัดနေတယ်နှုံးနေတယ်ထိနေလို့ဒီမီးเนี่ยလဲနေတာဟုတ်လားအဲ့ဒီထိမှုရပ်သွားတာလည်းတကယ်နဲ့မီးနဲ့နိုင်မအောင်ဘူးလားနိုင်ဘူးမီးကိုသူကထုတ်လုပ်နေတာချက်ပြလိုက်တာလည်းတကယ်နဲ့အမောင်ဖြစ်သွားမှာအဲ့ဒီလိုအဆက်မပြတ်ထုတ်နေတာအဆက်မပြတ်ထုတ်နေတာလူတွေရဲ့စိတ်ထဲမှာတစ်ခုပဲတည်နေနေတဲ့အရာကြီး အမြဲရှိနေရကြီးလို့ဒီလိုစိတ်ကထင်သွားတယ်။အမှားကတော့သူကလက်ပတ်နေတဲ့နှုံးနဲ့ထုတ်နေရတာမဟုတ်လား။ရက်နေတာမဟုတ်ဘူး။ထုတ်နေတဲ့အကြောင်းတရားကလည်းပြေးနေတာ။ပြေးနေလို့အကျိုးတရားတွေကလည်းပြေးလိုက်နေတယ်။ပေါ်နေတာ။အဲ့တော့ဝိထုယောက်ချောင်ပါ သက္ခုဝတ္ထုဆိုတာသက္ခုပတ္တရာယုတ်ကိုပြောတယ်ဆိုတာသိပြီးသားအပြီးမှာနားလည်တဲ့ပုဂ္ဂိုလ်တင်မှုတဲ့ပုဂ္ဂိုလ်သောတာဝတ္ထုသောတာပတ္တရာယုတ်ခန္ဓာဝတ္ထုကာနပတ္တရာယုတ်ဇီဝဝတ္ထုဇီဝပတ္တရာယုတ်ကာယဝတ္ထုကာယပတ္တရာယုတ်ခန္ဓာကိုယ်မှာဘယ်နေရာထိထိလို့သိရတဲ့နေရာတွေမှာလည်းကာယပတ္တရာကျန်တဲ့ဟရိယဝတ္ထုဟရိယဝတ္ထုအကြောင်းကိုဘုန်းကြီးတို့ အပြီးတော့မြန်နေတာဗုဒ္ဓဘာသာရုပ်အကြောင်းလေးလာသုံးသပ်တဲ့နေရာမှာပြောပြီးတာဖြစ်တယ်နော်။ဖရယဝုဒ္ဓဆိုတာတခြားစိတ်တွေပြီးပြီးတော့ဖြစ်တဲ့နေရာ။ဝန္တာတွေဝန်နေတယ်ဆိုတော့နှလုံးသားမှာထင်ရှား။စဉ်းစားတယ်တွေးခေါ်တယ်ဘုံနောက်မှာထင်ရှား။အဲ့တော့အကြောင်းကျိုးနေတဲ့တနေရာဆက်ဆက်ပြီးတော့ဖြစ်ပေါ်နေတယ်လို့ညဆောင်များကိုယ်တိုင်ကလည်းဒီ နှလုံးသားကိုရင်ညွှန်းပြီးတော့ပြောခဲ့တာမဟုတ်ဘူးတချို့ပြီးမှဆရာတွေကလည်းဟရယဆိုတာဟတ်အော်ဂန်ကိုပြောတာမဟုတ်ဘူးစိတ်ရဲ့မြေယာဝတ္ထုလို့ဒီလိုဆိုလို့လားသို့တော်ပြီးမှကျမ်းဂန်တော်များများကဟရယဝတ္ထုဒီနှလုံးသားထဲမှာရှိတဲ့သွေးထဲမှာရှိတယ်ဒါနှလုံးသားထဲမှာရှိတယ်လို့ပြောတာမဟုတ်ဘူးသွေးထဲမှာရှိတယ်ပြောတာဒါလည်းနော်နှလုံးသားထဲမှာရှိနေတဲ့လေပတ်နေတဲ့သွေးထဲမှာရှိတယ်လို့ပြော
เสียดียามีอาชีพได้เสร็จเลยเออถ้าเราไอ้วุฒิโย6ปานเนี่ย6ปาก็หมี่ปิ๊บพี่แล้วใส่กระเลียอ่ะผิดปวงละไอ้วุฒิโย6ปาก็หมี่พี่แล้วใส่กระเลียปวงละสีก็หมี่พี่แล้วอตันปอเลยสร้างอยู่เนี่ยสร้างออกก็หมี่ปิ๊บพี่แล้วสร้างตันปอละดิเจ้าผู้นี้ก็หมี่พี่แล้วหมี่ดอกไปปอละไอ้นี่ตะบอดตลอด พอที่วุฒิโย6ปาสิเนยุงเนี่ยอตันดีสิทธิ์หาปอบล่ะเลยสมมุติปอได้สิกระดิษฐ์สิเนยุงเนี่ยอตันถั่วบล่ะไม่ถั่วได้สิตีได้ทุกข์นี้ล่ะเอาไหมสิตีได้ทุกข์ဆိုတာโหลเวอกุดีมาจ้ะတော့อายุ6ปาလို့ပြောมั้ยอายุဆိုတဲ့စကားလုံးကပါဠိစကားလုံးကိုပါဠိတဲ့ဝေါ်မှာတာပေါ့ပါဠိကအာရမဏ อาสุราลาภิรมณะเปลี่ยนมวยเลยเสร็จเลยด้วยสิทธิ์เนี่ยอายุหมดมาตั้วบิเปลี่ยนมวยเลยจ้ะอายุชื่ออ่ะกูตั้วบิแล้วเปลี่ยนมวยโดยเฉพาะเนี่ยดาเตนซ้าบิแล้วเปลี่ยนได้สกะลงเยอะนี่เมตตาฟอริเกทามเหรอขอเมตตาฟอริเกสระก็อย่างนั้นมาเลยดิโลไว้เปลี่ยนว่าล่ะเมตตาฟอริเกเนี่ยเปลี่ยนว่าสิทธิ์กันนี่ถั่วตั้วบิอายุไปกูถั่วตั้วบิตั้วเปลี่ยนนี่ล่ะดิโลไม่รู้ สิกะตวยนี่ล่ะหาเปลี่ยวนี่เลยบ่ก็เลยอายุเว้ยพี่บ่ก็เลยอายุเว้ยพี่สรุปว่าดูเปล่ามาตะคู่โหมีนพี่สิกะไอ้นี่มีนท้าได้อายุหมดมายောက်นี่หูล่ะตะตันนี้ตะตันจ้าได้เลยสิจ้าได้อตันหมดมาอตวยนี่ยောက်นี่หูล่ะอ๋อไอ้ห่ากูอากันตวารมติอารมณะอากันตวารมันติอิจฉาติอารมณะสิกะเลียลายောက်พี่แล้ว เปลี่ยนมวยนี่เลยลายออกไปแล้วจัดซ้านี่เลยสวยอธิบดีเป็นสุดาตะเกษิกะนี่ถั่วไปแล้วไอ้ที่แท้ตั้วนี่ก็ไม่เข้ารู้ป่ะตลอดสิทธิ์เนี่ยอายุเนี่ยตื่บไปเลยหูล่ะญัสสิกะเนี่ยอเส้นอายุนี้ส่งไล่ท่านเนี่ยเลยเนี่ยสิทธิ์กระเลียปอล่ะเลยไอ้สิทธิ์กระเลียบดุเนี่ยอนุโลมนี่แล้วสวยตัวญัสสิเนี่ยอนุโลมท่านบ่รู้ญัสสิบ่มาล้าฉินเนี่ยอายุเนี่ยตั้วอนุโลม เอ้อเจ้าบ่รู้อาการวารมติอิทธาบ่เจออายุหมดมาตั้วเปี่ยวล่ะญัสสิบ่มาเปี่ยวล่ะหอกกะล่ะเอ้นาก็อตันนี้จ้าลุษิญเลยอตันบ่มาตั้วเปี่ยวล่ะนาบ่มาเปี่ยวนี่ล่ะอตันบ่มาตั้วเปี่ยวล่ะนักข้องก็อนันต์นี้จ้าลุษิญเลยไอ้สิทธิ์ก็อนันต์บ่ล่ะนักข้องบ่ล่ะอนันต์บ่มาเอออายุหมดตั้วนี่เลยสรุปมันชินชาอูล่ะ เออเตยาก็อยาตาเนี่ยตื้อฉิลาได้ไอ้ขาจ้ะเลยเช่นเนี่ยอยาตาบ่มาสึกเลียตั้วได้คายินคาได้ชูยินชูยินงายงานเนี่ยซะดิเช่นอ๋ออยาตาบ่มาตั้วนี่อายุบ่มาลูกน่ะฉิเลยเช่นเอ้ยเอ้ยเลยปูยินปูเลยอ๋อฉิด้วยก้าวยินก้าวเลยบ่ก้าวยินบ่ก้าวใจยินจันเลยลูกยินลูกเลยอ๋ออายุบ่มาไม่ตั้วเปียว สิกู้ไล่ไปဆိုလို့ရှင်လည်းအဲ့ဒါတွေကိုအခြေခံပြီးတော့ကူးထားတဲ့စိတ်ကူးတွေကလည်းပဲစိတ်ဟာအဲ့ဒီစိတ်ထဲမှာပေါ်လာတဲ့အာရုံတွေပေါ်မှာပဲသွားနေတာပဲဟုတ်လားဒါကြောင့်မို့လို့အာရမဏဆိုတဲ့စကားလုံးဟာအာလာရောက်ပြီးတော့ရမဏပျော်နေတာတူတူလေးလာပြီးပျော်နေတာလို့ဆိုစိတ်လာပြီးတော့ပျော်နေတာဒါကြောင့်မို့လို့အာရမဏအာယုံစိတ်ရဲ့ပျော်မွေ့ရာဒီလိုအဓိပ္ပာယ်ရနော် นอกจากว่าอาลัมปนะဆိုတဲ့အဓိပ္ပာယ်နဲ့ကြီးတာလည်းရှိသေးတယ်အဲ့ဒါကြတော့ရာကောင်းမဟုတ်ဘူးလနဲ့ဘာနဲ့ဘာတစ်ချက်ဆင်ပြီးအာလัมပနာအတုံးတော့နေပါတယ်ပါတယ်ရှိအာလัมပနာဆိုတာဆွဲကန်အာရမဏပစ္စည်းကိုဖွင့်နေတဲ့ခါကျတော့စိတ်ကလေးကသူ့အတူမထနိုင်ဘူးမဖြစ်နိုင်ဘူးအာယုန်ကလေးတစ်ခုနဲ့တွေးတဲ့ခါအာယုန်လေးကိုမှီပြီးတော့စိတ်အတွေးကြီးပေါ်လာဖြစ်တော့ကြောင်း อามิจิเรดูดิโจรันเลไก่ပြီးတော့လမ်းလျှောက်ရတယ်လို့စိတ်ကလေးကလည်းပဲအဲ့ဒီအာယုံပေါ်မှာလမ်းလျှောက်တယ်လို့ဒီလိုပြီးပြီးတော့လမ်းလျှောက်တယ်ဆိုတဲ့အဓိပ္ပာယ်နဲ့အာရမဏပစ္စည်းဟောမှာအဲ့ဒါလို့ဖတ်ပါပဲရှိဖြစ်စိတ်ကလေးရဲ့မှီတွယ်ရာလို့အဓိပ္ပာယ်ပြောလို့ရတယ်ပေါ့အဲ့တော့ကိုယ်စိတ်လေးကိုကိုယ်စင်းနေသုံးသပ်ကြည့်ပေါ့စိတ်ကလေးကပေါ်လာပြီးလို့ရှင် ญัสสิกะเมียนเนี่ยอเส้นอายุหมดมาตั้วเปียวနေล่ะล่ะโตหมดไอ้ปอมาสิทธิ์กะเลียะมีနေล่ะล่ะอ๋อนาก็จ้าได้อตันหมดมาเปียวနေล่ะล่ะนาได้นาก็จ้าได้อตันเนี่ย
ตะนังโหมีပြီးတော့ป้อနေတာล่ะอ๋อติชาสิ้นซ้าจิไล่รู้สิตะบาวะเตยเนี่ยล่ะชินาชิล่ะบ่เอ้อคอนเทมเพลชั่นแหละอนุปัตตนาเนาะขอติญญาณเนี่ยสิ้นซ้าอะพลายเอาได้สรแล้วเปียวผู้บวชเล็ดฤทธิ์เนี่ยสิ้นซ้าจิไล่รู้สิถ้าชินาชาติล่ะเนาะตะอะพลายเอาได้ขอล่ะบ่ เอกามิอายุเนวัตถุส่งไล่ทางในใจเนี่ยสึกนี้นี่ปอเลยเออเบสิกนี่ปอจ๋าน่ะลงรู้สรแล้วดาอธิกอาจารย์นึกผู้ပြောน่ะทีนี้อาจารย์นี่ชื่อนี้อายุเนวัตถุส่งซี้ขึ้นนี่ดาอารมณ์เนี่ยใส่เนี่ย common condition common cause ကိုပြောอารมณ์เนี่ยใส่เนี่ยอาจารย์อย่างนึกผู้ပြောอุ้มมาเว้ยสรแล้วญัสสิเนี่ย ဉာဏ်စရာအာယုန်လေးနဲ့ဆုံလိုက်ပြီဆိုလို့ရှင်မြင်သိစိတ်တွေစက္ခုဝိညာဉ်စိတ်ကစပြီပစ္စတရဝိဇ္ဇာကစပြီတော့မြင်သိစိတ်တွေဖြစ်သွားတယ်မြင်သိစိတ်တွေဖြစ်တယ်ဆိုတာအမြင်အာယုန်ပေါ်မှာဖြစ်တဲ့စိတ်ကစက္ခုဝိညာဉ်စိတ်ပြီးအမြင်အာယုန်တစ်ခုတည်းကိုလာယူနိုင်လို့စက္ခုဝိညာဉ်စိတ်ကိုပြောတယ်သို့တော့ကြံတဲ့စိတ်တွေကအမြင်အာယုန်ပေါ်မှာအလုံးလုံးတဲ့စိတ်တွေကစက္ခုဝိညာ
ยะสิโกอเมอายุนี้ลาส่งไล่กันในตะใจเนี่ยโธอะติปอนละได้อายุนี้โหตะกาผ่นไปได้สึกกะปิสารณวิสังสิอะเทนชั่นลงไล่ถูกป่ะอะเทนชั่นลงไปเองตัวปล่อยไปตุฏฐังก็ปี้ต่อไปสึกติกะอ้าอ้อเสียแล้วก็เลยสึกตะคู่เนี่ยตะคู่ตรุไม่ตีไล่ปูเป็ดต่อไปสึกปิสารณวิสังสึกคือสรณาดิ ရစီကလေအဆင့်အာယုန်လေးကလာပြီးတော့ထိလိုက်ခံတဲ့တဲ့ပဲနဲ့လှုပ်ချခံတဲ့ဆိုတကားဖွင့်ပေးလိုက်အတင်းရှင်းလုပ်လိုက်အဲ့ဒီသူကဖွင့်ပေးလိုက်မှာသကုဝင်စိတ်ကမြင်လိုက်တယ်မြင်ပြီးလည်းသူကပြတ်သွားတယ်နောက်ကတောင်းလေးဆိုင်စိတ်ကနေပြီးတော့လက်ခံလိုက်ခံယူလိုက်တယ်ခံယူပြီးသူကပြတ်သွားတယ်လက်ခံစိတ်ကနောက်ကတောင်းလေးကနောက်စိတ်ကစုံစမ်းလိုက်တယ်စုံစမ်းပြီးလည်းသူကပြတ်သွား နောက်တစ်ခါဝုဒ္ဓစိတ်ကဘာဆိုတာလေးကိုသူဆုံးဖြတ်ချက်ချပြီးသူလည်းပြတ်သွားအဲ့ဒီအာယုံရဲ့အရာတာပေါ်မှာတွေးပြီးတော့သိနိုင်တာကြတော့ဇောစိတ်ကျမှတိတယ်ဒါဇောတာမှဒီပထမအချိန်ဖြစ်တာဒီမဟုတ်သေးဘူးမနောဒရာဒီမနောထွာရလို့ဆိုရင်နောက်ကနေဒီဆက်တိုက်လိုက်လာတဲ့ဝိသိစိတ်တွေထဲမှာတိတယ်သူကတော့ initialize လုံးထားပဲရှိဘယ်လိုနားလည်ရတော့လို့ဆိုလို့ရှင် တရားစမီးမရှိတဲ့နေရာတွေမှာအင်ဂျင်ဆက်နှိုးလိုက်တယ်မဟုတ်လားအင်ဂျင်ဆက်နှိုးလိုက်တဲ့အခါကျတော့ဂျင်နရေတာလေးကတပတ်နှစ်ပတ်သုံးလေးပတ်လည်ုံနဲ့မီးပွင့်ရလားအပပေါင်းများစွာနေမှာပွင့်အဲ့ဒါလိုပဲစိတ်ကလေးတစ်လုံးနှလုံးဖြည့်ုံနဲ့အာယုံကိုမသိနိုင်နေဘူးသူကရပီတက်လီအချိန်ချင်းကြားရမှသူကသိတာအဲ့ဒါကြောင့်ဟိုစိတ်တွေကအများကြီးချက်တယ် တိတ်လျင်မြန်တဲ့စိတ်တွေဖြစ်တာအလုံးကိုလျင်မြန်တယ်ဖြစ်မှမသိတော့တခုတည်းလို့ထင်ရအောင်လည်းမြန်တယ်ကလေးငယ်တွေတစ်ခါတလေကျတော့မိစကိုကင်ပြီးတော့ညံညံရမ်းတဲ့အခါကျတော့ဘေးကကြီးတဲ့လူမှာမိဝိုင်းကြီးလို့ထင်ရတယ်တကယ်တော့မိဝိုင်းမဟုတ်ဘူးတချို့နေရာတွေမှာတရားစင်ကြီးကိုစပင်းတရံမျိုးဆင်ထားတာရှိတယ်သွားနေတယ်လို့ထင်ရတယ်မဟုတ်ဘူးတခုတစ်ခုနဲ့တစ်ခုငယ်တစ်ခုတောင်းနေတယ်လဲနေတ
အဲ့လိုမျိုးလို illusion ဖြစ်သွားတော့အောင်သူတို့လျင်ညာနဲ့နှုတ်ရှိနေပေါ့အဲ့တော့တရားဖွင့်ပေးတဲ့ attention စိတ်ကလေးပြီးသွားရင်မြင်တဲ့စိတ်မြင်တဲ့စိတ်ပြီးလို့ရှိရင်လက်ခံတဲ့စိတ်လက်ခံတဲ့စိတ်ပြီးလို့ရှိရင်စူးစမ်းတဲ့စိတ်စူးစမ်းတဲ့စိတ်ပြီးရင်သတ်မှတ်တဲ့စိတ်သတ်မှတ်တဲ့စိတ်ပြီးသွားတာနဲ့တကယ်နဲ့အာယုခံစားတဲ့ဇောစိတ်ပြီးအာယုနဲ့ခံစားတဲ့ဇောစိတ်ပြီးကခေါင်းကြိမ်လောက် repeatedly ထပ်ဖြစ်ပြီးတဲ့နောက်မှာဒရာယုံလို့ခေါ်တဲ့အဲ့ဒါကိုစပြင်းပြန်တဲ့စိတ်မျိုးပေါ့အဲ့ဒါကိုဆက်ခံတဲ့စိတ်မျိုး retentive အင်္ဂလိပ်လိုတချို့က registration လို့ပြန်တယ်တကယ်တော့ retentive ဆိုတဲ့အသေးပဲကပို့ပြီးတော့နှိစက်တယ်ပေါ့ဇောရဲ့အချိန်နဲ့လိုက်သွားတဲ့သူကအကျိုးစိတ်တယ်
အမားတော့သူ့ကိုဘုံဝင်စိတ်လို့ပဲခေါ်တယ်ပိဋိဘုံဝင်ကလို့ခေါ်တယ်အဲ့ဒီလိုစိတ်တွေဖြစ်သွားလို့ရှိရင်ခုနကအာယုန်လေးရဲ့တက်တန်ကုန်သွားမျက်စိနဲ့ရူပါယုန်လေးလာကြည့်တဲ့အာယုန်ရဲ့တက်တန်ကုန်သွားဒီမှာပဲဒီပေါ်မှာပန်းဦးပေါ်မှာရှိတဲ့ပန်းပွင့်လေးမျက်စိနဲ့ဆုံလိုက်တဲ့ရူပါယုန်လေးကသူ့ရဲ့တက်တန်ရှိဒီမှာရှိတဲ့ဟာကိုတက်တန်ပြောတာမဟုတ်ဘူး မျက်စိနဲ့လာပြီးတော့ဆုံလိုက်တဲ့ဒီပန်းဝင်လေးရဲ့တက်တန်းကဘယ်လောက်ကြာလို့စိတ်ဆက်ခွန်နဲ့ချက်ပဲကြာစိတ်ဆက်ခွန်နဲ့ချက်နဲ့ညီများတဲ့တက်တန်းရှိရှိစိတ်ဆက်ခွန်နဲ့ချက်ဖြစ်ပြီးလို့ရှိရင်သူ့တက်တန်းကုန်သွားပါဘာဝရမှာရှိတဲ့ပန်းကိုပြောတာမဟုတ်နောက်တစ်ထပ်ကြည့်ဒါနောက်တစ်ထပ်မြင်တာတစ်ခါမြင်တဲ့ဟာလေးရဲ့တက်တန်းအဲ့ဒါလောက်ပဲရှိ တဏှာဤစိတ်ကြည့်နေလဲသူ့တဏှာနေလိုပဲသွားနေပါပဲသူ့ရဲ့တဏှာလေးကစက်ခွန်နဲ့ချက်ခဏငယ်နဲ့ပြောမယ်ဆိုလို့ရှိရင်50နဲ့တစ်ချက်ပေါ့ဖြစ်တည်ပြက်ဒါလည်းပြောမယ်ဆိုလို့ရှိရင်50နဲ့တစ်ချက်အဲ့ဒီတဏှာလေးကုန်ဆုံးတာနဲ့သူကနောက်ထပ်မြင်တာနောက်ထပ်မှတ်တာနောက်ထပ်မြင်တာနောက်ထပ်မှတ်တာသွားနေတယ်အဲ့တော့ဒါလေးကို ဒီလိုအာယုန်နဲ့ဝတ္ထုနဲ့ဆုံသေးတာကိုအကြောင်းပြုပြီးတော့ဒီစိတ်ဆိုတာဖြစ်ပေါ်လာရတာတဲ့တဘာဝထာဝရရှိနေတဲ့အရာမဟုတ်ထာဝရရှိနေတဲ့အရာမဟုတ်ဆိုမျက်စိမိတ်ထားရင်မြင်သိစိတ်တွေဖြစ်ခဲ့တာဒါကအတန်တရားပဲကြားသိစိတ်ဖြစ်ခဲ့တာမရှိဘူးနဲ့ဆိုလို့ရှိရင်နားထဲမှာအမြဲကြားနေမှာပေါ့ရှိနေတယ်ဆိုလို့ရှိရင်ဒီသိစိတ်လေးကအမြဲတမ်းသိနေမှာပေါ့အတန်ကုန် အဲ့လိုသိနေတာမှမရှိပဲဟုတ်တယ်မလားနှာခေါင်းကအနံ့မရမနဲ့နံသိစိတ်ဆိုတာဖြစ်ပါမယ်မရှိဘူးအော်ကောင်းပြီမျက်စိနဲ့ရူပါယုန်နဲ့စက္ခုပ္ပတာကဆုံလိုက်လို့မြင်သိစိတ်ကလေးဖြစ်လာတယ်ဆိုတော့အဲ့ဒီမြင်သိစိတ်ကလေးကဘယ်နေရာကဖြစ်လာတာလို့ဆိုတာမျက်လုံးကဖြစ်တာတရားပြောလို့ရှိရင်မျက်လုံးထဲကဖြစ်တာ စက္ကုဝတ္ထုကိုမှီပြီးတော့ဖြစ်တယ်လို့ပြောတာเนาะရူပါယုန်ကဖြစ်တာလားဆိုတော့မဟုတ်ဘူးမြင်ရတဲ့အစဉ်အာယုန်ကဖြစ်တာမဟုတ်ဘူးသို့သောအဲ့ဒီအာယုန်နဲ့ဝတ္ထုဆုံလိုက်တဲ့အခါမှာမြင်သိစိတ်ကလေးပေါ်လာတယ်အဲ့ဒီမြင်သိစိတ်ဒီဘယ်နေရာကပေါ်လာတော့ဆိုဟောဒီစက္ကုဝတ္ထုကပေါ်တယ်လို့ပြောတာဒါကိုပြည်ပြီးတော့ဖြစ်ဘာကြောင့်အဲ့လိုပြောနိုင်လို့ဆိုမျက်စိကန်းနေမြင
ကျန်တိစိတ်လေးကလည်းပဲသောတပတ္တာရာကိုမိပြီးတော့ဖြစ်တယ်နန္တိစိတ်ကလည်းခန္ဓာပတ္တာရာကိုမိပြီးတော့ဖြစ်တယ်နယတိစိတ်ကလည်းသီဝပတ္တာရာကိုမိပြီးတော့ဖြစ်တယ်ဖြစ်တိစိတ်ကလည်းကာယပတ္တာရာကိုမိပြီးတော့ဖြစ်တယ်ဟောဒီဟာတွေကမိပြီးတော့ဖြစ်ရတယ်ကျန်တဲ့စိတ်တွေကြတော့ဘာကိုမိဖြစ်တယ်ဆိုဟရိယဝတ္ထုဟရိယကိုမိဖြစ်တယ်ဘာလို့လို့ဆိုတော့ သူတို့မျက်စိမြင်တာနဲ့လည်းမဆိုင်ဘူးနားနဲ့ကြားတာနဲ့လည်းမဆိုင်ဘူးဆက်ပြီးတော့တွေးတယ်ဟုတ်ကဲ့ပါဠိမြေတိစိတ်ဖြစ်နိုင်တာကမျက်စိကပဲဖြစ်နိုင်တယ်ဒါကိုစက္ကုဝိညာဉ်စိတ်ဒီစက္ကုဝတ္ထုကိုမိဤတို့ဒီလိုပြီးရမှာသင်တဲ့လူတွေကသင်ရတာအပလိုင်းလုပ်တဲ့အခါကျတော့ဒီလိုအပလိုင်းလုပ်ချင်ဝိတိယောချောင်းပါမှာစက္ကုဝိညာဉ်စိတ်ဒီစက္ကုဝတ္ထုကိုမိတယ်ခန္ဓာဝိညာဉ်
ခန္ဓာဝတ္ထုကိုမိတယ်ဇီဝဝိညာဉ်စိတ်တွေဇီဝဝတ္ထုကိုမိတယ်ကာယဝိညာဉ်စိတ်တွေကာယဝတ္ထုကိုမိတယ်လို့ဒီလိုပြောတာဒီပြီးတော့ဖြစ်တယ်ဉာဏ်နဲ့စိတ်တွေကြတော့ဟရိယဝတ္ထုကိုမိတယ်လို့ဒီလိုပြောတာဖြစ်ပေါ်တဲ့နေရာဒါကိုရင်းမြှောက်တာနော်ဖြစ်ပေါ်တဲ့နေရာစီတံလေးပဲဖြစ်တယ်လို့စီဘောဖြစ်စောင်းတာလေးပဲဖြစ်တယ်စောင်းမျိုးစောင်းဥပါဖြစ်တယ် လက်ကလာတာမဟုတ်ဘူးဒုက္ကလာတာမဟုတ်ဘူးဒီလိုဆိုလို့အဲ့တော့စိတ်မျက်စိစိတ်ကလေးဒီပန်းမွက်လေးကိုမြင်လို့မျက်စိစိတ်ကလေးဆိုရင်ပန်းမွက်ကဖြစ်လာတာမဟုတ်ဘူးအဲ့တော့ခုနပြောထားတာနဲ့သွားပြီးတော့ရောဖို့မရောနဲ့ဘူးเนาะခုနပြောတဲ့အချိန်မှာဒီစိတ်ကလေးကမျက်စိထဲမှာရှိနေတာတော့မဟုတ်ဘူးသို့သောဖြစ်တဲ့အခါတော့မျက်စိကိုကြည့်ဖြစ်ရတယ်ဒါဒီလိုပြောတာเนาะ အတန်ဒီဆိုတော့စီစံဒီစီထဲမှာရှိတာမဟုတ်ဘူး
တို့တော့ထုံးနဲ့ရိုက်လိုက်တဲ့အခါကျတော့အတန်ထွက်လာတယ်တီးလိုက်တဲ့အခါအတန်ထွက်လာတယ်အဲ့ဒီအတန်ကြီးစီးကိုမှီပြီးတော့ဖြစ်လာစီပပါပဲအဲ့ဒီအတန်ဖြစ်ပါမဖြစ်ဘူးတို့တော့စီထဲမှာရှိနေတာလားလို့မေးရင်မရှိဘူးဒီလိုပြောစကုဝင်ရင်စိတ်လေးဒီစကုကလာရယုံမှာရှိနေတာလားဆိုမရှိဘူးရူပါယုံနဲ့ဆုံပြီးလိုက်တဲ့အခါပါရနေပေါ်လာ ဘဒဝိညာဉ်စိတ်ကလည်းအတန်နဲ့နားနဲ့ဆုံလိုက်တဲ့အခါဖောင်းနဲ့ပေါ်လာပြီးပြတ်သွားတယ်ခန္ဓာဝိညာဉ်စိတ်ကလည်းထုတ်တူပဲနှာခေါင်းနဲ့အနံ့နဲ့ဇီဝဝိညာဉ်စိတ်ကလည်းပဲအရသာနဲ့ရှာနဲ့ကာယဝိညာဉ်စိတ်ကလည်းကိုယ်နဲ့ဖွတ်တတ်ပါယုံနဲ့ဆုံလိုက်တဲ့အခါပေါ်လာတယ်တို့တော့ဒီနေရာမှာတတိထာမှာမိဖြစ်တာဒါဝတ္ထုရောချောက်ပါလို့ပြောတယ် ဆုံးစည်းတဲ့နေရာမှာဟရိယဝတ္ထုနဲ့ဓမ္မယုံနဲ့ဆုံးတယ်လို့မပြောဘူးအဲ့ချက်မနင်းစံဓမ္မေစပဋိစ္စဥပ္ပစ္စတိမနောဝိညာဏစံတဲ့စိတ်တွေကြတော့မနနဲ့ဆုံးတယ်လို့ပြောတာဟရိယနဲ့ဆုံးတယ်လို့ပြောဘူးအဲ့ဒါကတတိထားအာရဏ၆ပါးရည်တွေ့တဲ့အခါကျတော့အင်တာနယ်အစ္စတာနယ်အတွင်းအာရဏ၆ခုအပြင်အာရဏ၆ခု အဲ့ဒီအတွင်းအာရဏ၆ခုလို့ပြောတဲ့အခါမှာဘာပြောတော့ဆိုစက္ခုသောတာခန္ဓာစီဝါကာယမနဟရယမဟုတ်ဘူးเนาะဒီမှာဟရယမဟုတ်ဒါပြင်ဘာဖြစ်လို့ဒီလိုပြောတာတော့လို့မေးလို့ရှိရင်နှလုံးသားတတ်တတ်ကစိတ်ကိုဖြစ်စေနိုင်တဲ့အနေထားမရှိဘူးအားလုံးကဘဝင်စိတ်ဆိုတဲ့အခြေခံစိတ်မရှိလို့ရှိရင်စိတ်ဆိုမပေါ်နိုင်ဘူးဆိုတဲ့အခြေအနေ ကျားစီတရားမလို့အထပ်တလေးနေထွက်ကြတာမှာအာယုံတစ်ခုဟာတဲ့တက္ကန်းနှစ်ပေါက်ကနေအမြဲတမ်းရောက်တယ်ဆိုတက္ကန်းနှစ်ပေါက်မှာအမြဲတမ်းထင်တယ်ဆိုတော့ဘုရားယုံ၆ပါးရှိတယ်လို့ဓာရာနဲ့၆ခုရှိတယ်တက္ကန်း၆တက္ကန်း၆ခုရှိတယ်အဲ့ဒီတက္ကန်းဟာ စိတ်ရဲ့တကားလို့ပြောနိုင်ပြီမဲ့လို့ပို့ပြီးတော့တဝါဝကြတာတော့အာယုံရဲ့တကားလို့ပြောအာယုံနဲ့ဝင်တဲ့တကားတွေကခြောက်ခုရှိတယ်အာယုံကဆိုတော့ရူပါယုံကနေပြီးတော့ဝင်လာတဲ့တကားပေါ့ကစက္ခုတကားတာဒါရူပါယုံရဲ့ဝင်ရတကားပေါ့လို့ပြောအတန်ရဲ့ဝင်ရတကားပေါ့ကသောတပ္ပတာအနတ်ရဲ့ဝင်ရတကားပေါ့ကခန္ဓာပတ္တာ သာသာရဲ့အရသာရဲ့ဝင်ရတကားပေါ့ကစေဝဝိဇ္ဇနောက်ပြီးတော့စေဝဖွတ်တတ်ပါရုံရဲ့ဝင်ရတကားပေါ့ကကာယဟောကျန်တဲ့အာယုန်ကြီးရဲ့ဝင်ရတကားပေါ့ကဘယ်သူလို့ဆိုဘုံဝိဇ္ဇေဒါကြောင့်မနလို့ပဲသုံးလိုက်တယ်မနလို့ဒါမှမဟုတ်ကျမ်းစာတွေမှာဖွင့်တဲ့အခါကျတော့မနောဓာရမိုင်းဒူလို့ခေါ်တဲ့ဟာစိတ်တကားဆိုတာဘယ်သူ့ကိုပြောတာလဲဆိုဘုံဝိဇ္ဇေကိုပြောတာပါ အဲ့တော့အခုမှတ်ရမှာစိတ်ဖြစ်လာတယ်ဆိုတာလိုအပ်တဲ့အခြေအနေတွေကိုပြောပြမယ်ဆိုလို့ရှိရင်ဝိတ္တုယ၆ပါးကိုလေ့လာရမယ်အာယု၆မျိုးကိုလေ့လာရမယ်နောက်ပြီးတော့ဒွါရ၆မျိုးကိုလေ့လာရမယ်အဲ့ဒီဝိတ္တုရဲ့အာယုရဲ့ဒွါရကနေပြီးဆက်သွယ်ပြီးတော့ဆက်သွယ်မိသွားပြီဆိုလို့ရှိရင်ခုနစိတ်လေးပေါ်လာ သောမဇ္ဇရူပါယုံဆိုတဲ့အာယုန်ကြီးအိုင်းဂျိုးကနေပြီးတော့စကုဝတ္ထုကိုလာထိခိုက်တယ်အဲ့ဒီချိန်မှာစကုဝိညာဉ်စိတ်ပေါ်တယ်သူစကုဝိညာဉ်ရူပါယုံနဲ့အလုံးလုံးတဲ့စိတ်တွေလည်းပေါ်တယ်ပေါ့တို့တူရဲ့အတန်ကဤယဒိုးကနေပြီးတော့ဝင်လာပြီးတဲ့အခါကျတော့သောတပတ္တာရပေါ်မှာလာပြီးတော့ထိခိုက်တယ်ထိခိုက်တဲ့အခါမှာသောတဝိညာဉ်စိတ်ပေါ်လာအဲ့ဒီတိုင်းပဲ ခန္ဓာပဒါရဇီဝပဒါရကာယပဒါရတော့ဟရိယဝတ္ထုနဲ့ပတ်သက်လာတဲ့အခါကျတော့မျက်စိကမြင်တာလည်းမဟုတ်ဘူးနားကကြားတာလည်းမဟုတ်ဘူးနှာခေါင်းကအနံ့ရတာလည်းမဟုတ်ဘူးလျှာကလည်းရရတာလည်းမဟုတ်ဘူးခန္ဓာကိုယ်ကထိတွေ့ရတာလည်းမဟုတ်ဘူးစိတ်သက်သက်နဲ့တွေးပြီးတော့ယူတာရှိတာလည်းဖြစ်တယ်မရှိတာလည်းဖြစ်တယ်ပြေးယူတာဆိုတာအရှိရှိပဲမဟုတ်ဘူးမရှိတာလည်းတွေးတာပဲလေယူက လက်ရှင်ကမရှိဘူးလေလက်ရှင်ကအကြောင်းတွေးလို့မရဘူးလားလက်ရှင်ကအကြောင်းကိုဟုတ်လား
machine ရေး ပြီ လက် မြင် ကဘယ်သူ လာ မယ် ဆို လာ မယ် လေး တွေး ပြီး တော့ လုံး လို့ ရ တာ ပဲ တို့ တော့ လာ ဒီ မှာ လာ မှာ ပေါ့ လက် မြင် က အကြောင်း နဲ့ တွေး ဟို နောက် နဲ့ ခါ အကြောင်း နဲ့ တွေး လို့ ရ တာ ပဲ လေ အဲ့လို တွေး လာ တာ တွေ ကြတော့ तू က mind door က နေ ဝင် လာ တယ် mind door က ဝင် ပြီး တော့ စိတ် ဖြစ် တာ တော့ ခဏ ဟရိယ က နေ ဖြစ် လာ တယ် ဟရိယ ကို ပြီး ပြီး တော့ စိတ်က ဖြစ် တယ် အဲ့ဒါ ကြောင့် မလို့ ద్వార 6 ပါး နဲ့ ကြတော့ မနောဓာရပါတယ်ဝိထုယုံထဲကြတော့မနောဓာရမပါဘူးအဲ့တော့အာယုံ6ပါးဒွါရ6ပါးဝိထုယုံ6ပါးအဲ့ဒါတွေကနေစုံစည်းပြီးပေါင်းစုံလိုက်တဲ့အခါကျတော့စိတ်ကလေးဖြစ်လာတာပါလို့ဒါစိတ်ဖြစ်ပေါ်လာပုံအကျဉ်းအချင်းစိတ်ဖြစ်ပေါ်လာပုံသိတာမြင်လာအောင်လို့ပြောပြတာနော်အဲ့တော့ဘဝင်စိတ်ဆိုတဲ့အခြေခံစိတ်ကလေးမရှိဘဲနဲ့ဉာဏ်နဲ့ဟာလို့ဖြစ်ဘူးအထက်တလေးနေထက်ကရာမှာအာယုန်တိုင်းအာယုန်တွေဟာတဲ့ဆိုပါလို့မျက်စိကမြင်ရတဲ့အဆင်းအာယုန်ဒီတကားနှစ်ခုကိုကြိုင်နဲ့လာနှစ်ခုတခါလဲထိတယ်နှစ်ခုဆိုတာအိုင်းတို့ကိုလည်းရောက်လာတယ်မိုင်းတို့ကိုလည်းရောက်လာတယ်ဒါကြောင့်မို့လို့ဘဝင်ဆိုတာလှုပ်တယ်ဆိုတာအဲ့ဒါကြောင့်ဆိုတာအာယုန်တစ်ခုဟာအဲ့ဒါကနှစ်ခုကလေဒီဝင်လာဝင်ပေါက်မရှိဘဲနဲ့ဘယ်လိုလုပ်မှဝင်လို့မရဘူးဟုတ်တယ်ဝင်ပေါက်ဆိုတာရှိရဒုက္ခနာကုံမှာလည်းပဲထို့တူပဲအာယုံရဲ့ဝင်ပေါက်တွေနဲ့ဝင်လာတဲ့အခါကျတော့အာယုံဝင်လာတဲ့အတွက်ကြောင့်အတွင်းအပြင်ဘက်နဲ့အတွင်းနဲ့ဆက်သွယ်ရဆိုတော့အိမ်ပြင်ကလူကအိမ်ထဲရောက်ချင်လို့ရှိရင်တကားကိုသုံးမပြီးပါဘူးလားပြရတယ်တကားပေါက်ကပဲဝင်ရမယ်အဲ့လိုပဲအာယုံဆိုတဲ့အိမ်ပြင်ကအရာကအိမ်ထဲကိုလာခြင်းလဲဆိုလို့ရှိရင်ဒီတကားကပဲဝင်ရမှာပဲသူအဲ့တော့မျက်စိကမြင်လိုက်တဲ့အဆင်းအာယုံလေးတစ်ခုစီအိုင်းတို့မှလည်းပေါ်လာတယ်မိုင်းတို့မှလည်းပေါ်လာမျက်စိလေးလည်းထိရမယ်ဒီဘဝစိတ်ဒီရာကိုလည်းသွားထိရမယ်အဲ့ဒီနှစ်ခုရှိမှဒါကြောင့်မို့လို့တစ်ပြိုင်နဲ့ဖြစ်လာပြီးတော့ဘဝစိတ်ကပြတ်သွားတာဆိုတော့အဲ့ဒါကြောင့်ပြတ်ဖုန်းကြီးတို့မနစ်တော့ပရိသတ်သွားပြီးတော့ပြိမာသင်္ချန်ပို့ချတယ်။အဲဒီပြိမာသင်္ချန်ပို့ချတော့ဘူဂေရီးယားဖုန်းကြီးတို့ပါထူးထူးဆန်းဆန်းပေါ့ဘူဂေရီးယားဆိုကြပါရဲ့။ရူမေးနီးယားတို့ဘူဂေရီးယားတို့ရင်းနှောကွန်မြူနတီနိုင်ငံတွေပေါ့။သူစကားတော့နားထောင်อ่ะအတန်းကလားလာနေသူဘူကေးကြီးသူကဗာပြတော့ဆိုလို့ရှိရင်ခိတိတ်ပိုင်ကြီးอ่ะဒီအာယုံကနေပြီးတော့အမြင်သိစိတ်ဖြစ်လာသည့်ဖြစ်ဆက်တဲ့ပုံကိုသူပြောပြတယ်နဲ့ကွန်ပျူတာနဲ့ပြသူရဲ့မျက်စိမှာရှေ့အမြင်စရာအာယုံလေးဝင်လာတာနဲ့တကြိုင်နဲ့ဒီညလုံးနဲ့မိတယ်မဟုတ်ဘူးသူကအာရုံနဲ့သွားပြီးတော့ပုံတော့နောက်ခဲကြီးအောင်ရောက်သွားနောက်စိတ်နာမှာအခွက်တစ်ခွက်ရှိတယ်အဲ့ဒီအခွက်ကြီးအောင်ဒီအလင်းနှမ်းလေးရသွားတယ်အဲ့ဒီရောက်မှမြင်လာတယ်ဒီကြားထဲမှာဘလော့ဖြစ်နေမမြင်ရဘူးဟောမိုင်းတို့ဆိုတာအဲ့လိုမြန်ဖြစ်နေမလားလို့ဘုန်းကြီးတို့စဉ်းစားရှင်းပြီးသူဒီကြားထဲမှာပိတ်နေလို့ရှိရင်မြင်နေဆောင်ဖြစ်နိုင်တယ်မျက်စိကတော့အကောင်းကြီးသို့တော့အဲ့ဒီသွားတဲ့အာယုံရောလေးဒီတနေရာမှာနှစ်ဖြန်လောက်ကနေပြီးပိတ်နေတယ်ဆိုလို့ရှိရင်အဲ့ဒီလိုအမြင်နဲ့လို့ပြောမျက်စိရတော့အကောင်းဒါပေမဲ့မမြင်ဘူးအဲ့ဒီအလင်းနှမ်းလေးရနေမျက်စိရနေပြီးဝင်လာတဲ့အလင်းနှမ်းလေးဟာသူ့ရဲ့ဒီနောက်စီနှမ်းမှာခေါင်းနောက်ပိုင်းမှာသွားပြီးတော့အဲ့ဒီနေရာလေးမှာသွားပြအဲ့ဒီကြမ်းမှာသူကမြင်တယ်ဆိုတာဒါသိပ္ပံကြီးကဟာပေါ့နော်အဲ့တော့သိပ္ပံနီးကနဲ့မြတ်စွာဘုရားဟောထားတာတွေနဲ့ဟာအမတန်မတချို့ကသူတို့ကရုပ်ကိုတော့ရှာလို့တွေ့နိုင်တယ်ပေါ့နန္တရားကိုတော့မြတ်စွာဘုရားလို့ဘယ်လိုလုပ်ရှာလို့တွေ့မလဲရုပ်တော်မှာသူတို့တွေ့ရင်အတုံးခဲပဲတွေ့မယ်အသေးစိတ်ကိုတွေ့ဖို့မလွယ်ဘူးပေါ့မြတ်စွာဘုရားကျတော့ analyze လုပ်တဲ့နေရာမှာကြံအကျဉ်းချံမရှိအောင် analyze လုပ်နိုင်တယ်ပေါ့အဲ့ဒါလို့စိုင်းရင်တတ်ပြီးခြင်းတော့မတူဘူးပေါ့နန်းဆိုတာကြတော့သူတို့ psychology ဆိုတာ
တကယ်ဆိုက်ကောလိုဂျီမှမဟုတ်တာဘုရားလူစီလာလာပြီးတော့သတိရလေးတွေမေးနေတယ်အခုရန်ကုန်မှာနေတဲ့ပြင်သစ်မစ္စတာဖလော်ရန်ဆိုတာဒီကနေ့မှရှောက်ပိုရီလင်းကိုဖလိုဆိုဖီစိုက်ကောစိုက်ကောလိုဂျီတို့ဘီရမာကိုစိုက်ကောလိုဂျီတို့ပြန်တယ်သူကသဘောမကျဘာလို့ psychology ဆိုတာဘာမှမဟုတ်ဘူး psychology ဆိုတာဘာမှမဟုတ်ဘူးဒီပြီးတော့အလွန်လေးနဲ့တာ psychology မဟုတ်ဘူးလေသူကအဲ့ဒါလို့သူပြောတာတခါတော့မှာနေသာလနိုင်ငံသင်္သာတော်ပို့ချတာ Mr. Hank ဆိုတဲ့ပမောခကြီးတယောက်သူသင်္သာလာတဲ့တယ်တတက်တော့သူဖေက psychologist psychology ပါမောဟာကြီးသူငယ်ငယ်တော့သူဖေကစာအုပ်ကြီးပြောတယ်စာအုပ်ကြီးကစာမျက်နှာတစ်ထောင်လောက်ရှိအောင်ထူတဲ့စာအုပ်ကြီး psychology နဲ့ပတ်သက်တဲ့ရေးထားတဲ့စာအုပ်ကြီးပြအဲ့လောက်ထူတဲ့စာအုပ်ကြီး psychology အကြောင်းရေးထားပြီမဲ့လို့အိတ်သာဆိုတဲ့ jealousy အကြောင်းမပါဘူးလေပြောပြအိတ်တာဆိုတဲ့တရားအကြောင်းမတွေ့ဘူးတဲ့ခြေလာစီဆိုတာကိုမတွေ့ဘူးအဲ့တော့ဘုရားမြတ်စွာဟောကြားတဲ့တရားကအလွန်ပြည့်စုံပြည့်ပြည့်စုံလူရဲ့သဘာဝလေအရေးကြီးတာလေလူခန္ဓာကိုယ်ထဲကဖြည့်ရှင်းနေပြရမယ်ပျူရီဖိုင်းလုပ်ပြရမယ်တန်ရှင်းပြရမယ်စိတ်ရဲ့အရေးကြီးတွေမှန်တယ်မြတ်စွာဘုရားမချန်ချင်းအောင်ဟောထားတယ်အဲ့ဒီမြင်နွမ်းနေတဲ့စိတ်တွေကိုလည်းမြင်နွမ်းနေတဲ့စိတ်ရဲ့အင်အားစုတွေကိုလည်းဖယ်ရှားပြဖို့ရတဲ့ဖြူစင်စင်နိုင်တဲ့စွမ်းအားတွေကိုလည်းမြတ်စွာဘုရားကထည့်ပြီးပြည့်ပြည့်စုံစုံဟောတာ။ဒီတည်းကလို့စိတ်ဖြစ်ပုံလို့ဆိုတာစိတ်ဟာဘယ်လိုပဲပုံဖြစ်လာတယ်စိတ်ဟာအရှိတရားလားအဖြစ်တရားလားလို့ဆိုရင်ဖြစ်တရားပါ။အကြောင်းတရားကြောင့်ဖြစ်တာ။ဘာကြောင့်ဖြစ်တာလို့ဆိုရင်ခုပြောရတဲ့ဝိတ္ထုနဲ့အာယုံစုံစည်းပြီးဝိတ္ထုနဲ့အာယုံကဘယ်လိုလုပ်ဆုံးပြီးပြီးဆိုရင်ဒိုးကနေဝင်လာတယ်ပေါ့။တကားက6ပေါက်ပဲဝင်လာပြီးတော့ဆိုင်ရဆိုင်ရတကားတွေကနေဝင်လာပြီးတော့စုံစည်းပြီးတော့စိတ်ကလေးတွေကဖြစ်ပေါ်လာတာဆိုတာဘုရားတို့ဒီကနေ့အကြံဉာဏ်အပြင်ဟောပြောပြသတာဖြစ်ပါတယ်။အဲ့ဒီမှာအသေးစိတ်သိဖို့ရကြတော့ဆိုင်ရဆိုင်ရပြီးတော့မှဉာဏ်တွေကိုလေ့လာဖို့လိုအပ်သေးတယ်။ဆိုတော့ဒီဘယောအောင်ပြည့်စိတ်ကဘလောက်ရှိတယ်လဲတတ္တယောအောင်ပြည့်စိတ်ကဘလောက်ရှိတယ်လဲစသဖြင့်အာယု6ပါးဆိုတာရူပယောတတ္တယောကန္နယောရတ္တယောဖွတ်တ္တပါယောကျန်တဲ့အာယုတွေအားလုံးကိုဓမ္မယောလို့ခေါ်တယ်နော်ဓမ္မယောဆိုတာဒီကံမြင့်ဓမ္မယောကိုပြောတာမဟုတ်ဘူးနော်ကျန်တဲ့အာယုတွေကိုအကုန်လုံးပေါင်းပြီးတော့ဓမ္မဆိုတဲ့စကားလုံးကိုသုံးလိုက်တာဓမ္မဆိုတဲ့စကားလုံးကိုဘာလို့သုံးလို့ဆိုရင်တတ္တဝါမဟုတ်ဘူးလေဆိုတဲ့အခြေအနေကိုပြောလူရင်းချင်းနေတဲ့ဇီဝဆံမဟုတ်ဘူးတတ္တဆံမဟုတ်ဘူးတကယ်နေချာ the law of nature နေချာလို့ဆိုလို့ဓမ္မဆိုတဲ့ကလေးကိုသုံးတာအဲ့ဒီအသေးပဲနဲ့သုံးတာမြတ်စွာဘုရားကလောကမှာရှိတဲ့တ attva တွေဟာကိုယ့်ကိုယ်ကိုတတ္တတင်ညာမပြောက်ဘူးတဲ့ illusion ဖြစ်နေကြတယ်တကယ်တ attva လို့ထင်နေကြတယ်အဲ့ဒါကြီးပြောင်းစေရန်အတွက်မြတ်စွာဘုရားကဓာတုဆိုတဲ့စကားလုံးနဲ့သုံးတယ်ဓမ္မဆိုတဲ့စကားလုံးနဲ့သုံးတယ်ဓာတုဆိုတာတကယ်ကိုသူတော်ဘဝတိုင်းသူဆောင်နေတာထင်းနေတဲ့တတ္တဝါဆိုတာမဟုတ်ဘူးအသက်ဆိုတာမဟုတ်ဘူးခံရတဲ့အရာဆိုတာမရှိဘူးလို့ဆိုတာကိုသင်္ချာပေါ်လို့စေလို့သုံးတယ်ခုနဓမ္မယုံလို့ကြောက်လိုက်တဲ့အာယုတွေအားလည်းပဲသဘာဝအာယုတွေအားလုံးစိတ်နဲ့ပြီးလို့ရတဲ့အာယုန်တွေအားလုံးရှိလာရောမရှိလာရောအကုန်လုံးကိုဓမ္မယုံလို့ခေါ်တာ။မျက်စိနဲ့မြင်ရတာကရူပယုံ၊နားနဲ့ကြားရတာကသတ္တယုံ၊နှာခေါင်းနဲ့နံလို့ရတာကခန္ဓာယုံ၊လျှာနဲ့ရက်လို့သိရတာကရတ္တယုံ၊ခန္ဓာကိုယ်နဲ့ထိပ်ပြီးသိရတာကဖွတ်တ္တပါယုံ။ကျန်တဲ့အာယုန်တွေမှန်တယ်냐စိတ်နဲ့ဒီခန္ဓာကအခုပြောခဲ့တဲ့ယသိနန္ဒနေရာခိုးဆိုတာဒီနဲ့ဆက်သွယ်မှုမပြုဘဲနဲ့ပြည်ရတယ်။ဟောအဲ့ဒါလေးအားလုံးကိုဓမ္မအာယုံလို့ဒီလိုခေါ်လိုက်တာကအာယုံ6ပါး။အဲ့တော့ဝိသုယုံ6ပါးအာယုံ6ပါးဒွါရ6ပါး။အဲ့ဒါတွေဟာစိတ်ဖြစ်ဓ
ဒီဟာတွေကြောင့်မို့လို့စိတ်ဖြစ်တယ်လို့ဆိုတာအကြောင်းတရားကိုမြည်ပြီးတော့ဖြစ်တယ်ဆိုတာကိုအကျဉ်းချုပ်ပါစပတ်ဖြူအနေနဲ့ဘုန်းကြီးတွေဟောကြားတာဖြစ်ပါတယ်ဒါကြောင့်မို့ရဲ့စိတ်ကံတို့ရင်ပြိဿတို့ဒီစိတ်ဆိုတဲ့သဘာဝတရားဟာဖြစ်တရားများတာဖြစ်တယ်ဆရာဆရာအကြောင်းကြောင့်ဖြစ်ပေါ်လာတဲ့စိတ်ဒီဆရာဆရာအကြောင်းတရားတွေကလည်းမမြဲတဲ့အကြောင်းတရားတွေဖြစ်လို့ဖြစ်ပေါ
်ကောင်းတယ်